ဆရာရဲ့မောင်တာချိုကဂျက်ကွန်းကျန့်ကုံပါတယ်ရှင်ဆရာရဲ့ကိုရီထုပ်ပတိကိုဖတ်ကြားမိတ်ဆက်ပေးရမယ့်ဆိုရင်တော့ဖြင့်ဆရာသည်ရန်ကုန်တိုင်းကွန်းကျန့်ကုံမြို့သာတီဖြစ်ပြီးအဖဦးဝင်းသိန်းအမိဒေါ်တင်တို့မှ1956ခုနှစ်မတ်လ13ရက်တွင်မွေးဖွားခဲ့ပါသည်အမည်ရင်းမှဦးညွန့်တောင်းမြစ်ပြီးရန်ကုန်တက္ကသိုလ်မှဝိဇ္ဇာဘွဲ့ဝိဇ္ဇာကွန်နူးဘွဲ့ မဟာဝိစာဝဲများရရှိခဲ့ပါသည်ယခုပါရဂူဘွဲ့အတွက်စာရန်ပြုစုနေစေပါသည်1994ခုနှစ်ကိုရန်ချောင်းသားဘွားမဆကစာပေလောကသို့မြရောက်ခဲ့ပါသည်အိမ်မက်ပူမဂ္ဂဇင်းတွင်အ Editor ဖြစ်ဆောင်ရွက်ခဲ့ဥပါသည်မောင်သာချိုအမ ьи ဖြင့်တမီဖတ်ဘူပေလဝါဒုံလေးကလေးနှိထွက်ခင်အိမ်မက်များအနာမလာယာလင်းဂါရလန်လောကချွမြော်ခြင်းများ ပေါ်ပြန်လေပေါ်ခရိပါရွက်လွင်လက်ဆောင်ပြက်ကနေတွေ့ရသည့်ကျွန်တော်ရှိကကြေတာရများစိတ်လန်းသောမိသားစုများချေကျူးကပါဆိုင်အရလမင်းနေညဘက်တော့ငုံပေါ်ကမောယုံလန်းများဤရင်ရိခဲ့ပါသည်ကြကွန်ကြံပေါ်ဤရင်တပုတ်သေးရမမမြင်ရသောကံတရားများတူတော့မယ်နဲ့စိတ်တော့မယ်ဓာနေလေးကကျံရေလို့တော်မောကြပြီတော့ရန်လို့ရေတဲ့မကုံနိုင်နေ ဟုတ်တို့ဥပောင်းစင်တော်မှာခလောက်ဆွဲပါလို့မပြောကောင်းမစိုးကောင်းလူ जा လို့မကောင်းချက်90စားအုံများထုတ်ဝေခဲ့ပါတယ်ရန်ကုန်တက္ကသိုလ်ဒေသကောလိပ်နှင့်လို့တော်ကောလိပ်နိုင်ငံခြားတက္ကသိုလ်မဲဒီလာတက္ကသိုလ်အိန္ဒိယတက္ကသိုလ်နှင့်ယခုပညာရေးကောလိပ်တို့တွင်တာဝန်ထမ်းဆောင်နေပါသည်ရှရီယာဖန်မချက်ကွန်ဂျန့်ဂုံဤတေယောစာများကိုအတန်းနှွှင့်ခဲ့ပါသည် မန္တလေး FM မှာအပတ်စဉ်ဗုဒ္ဓဝုညိတနိနေများတွင်သမိဖတ်ဖို့စောင်းမများကိုအတန်းလိုက်နေစေပါသည်1999ခုနှစ်တွင်ဖြူမဲဆွေများစာပေစုထရောက်ခုနှစ်တွင်တောင်မော်ကင်းသွေးစာပေစုထရောက်ကိုခုနှစ်တွင်ထောဖောင်ဒေးရှင်းနေစာပေစုများရရှိခဲ့ပါတယ်ရှင်ဆရာနောက်ဆုံးထုတ်ဝေထားတဲ့စာအုပ်မှာအနာဂတ်ဝါကျများစောက်ပဲရှိပါတယ်ရှင် ယနေ o, ata, izing, may vale may a, ့ညာဆရာဟောပြောမဲ ye, ့ခေါင်းစဉ်ကတော့စာအလှမရွာလှတို့ပဲပါတယ်ရှင်ဆရာရှင်မှတ်ပွဲမဲ့ရာသုတအပြပြစာပေเจ้าရာများကိုဟောပြောပေးနိုင်မှယင်ဒီစားစွာပံ့ကြဲ့ပါတယ်ရှင် အာပိတ္တကြီးကကြောက်ဆဲရည်ပါလားဆီယမကျူးရည်ပိတ္တကြီးကကြောက်ဆဲရည်မော်လမြိုင်ထက်တော်များနေရနော်အားလုံးပေါ့နော်ကေတုမဒီမြို့တော်ဟောင်းတောင်ငူမြို့ကပိတ္တမြေအားလုံးမင်းလာကျက်သရေပေါင်းနဲ့ခမ်းနောင်းပါစေလို့ရန်ကုန်မြို့ကရောက်ရှိလာတဲ့ကျွန်တော်နဲ့ကျွန်တော်တို့ကဟောမင်အပြူကြီးဆီယံဝဆိုင်ကြီးဆီယမကျူးလိုရနေပြီးကျွန်တော်တို့နှုတ်ခွန်းဆက်တာပါလေနော်အမတန်မှကျက်သရေရှိတဲ့ညာကျန်းလို့ကျွန်တော် ยုံလိုက်ပါလေဘာကြောင့်လဲဆိုတော့တောင်ကူမျိုးမှာဒီနှစ်တည်းမှလုတ်တဲ့စာပြေဟောပြောပွဲတွေကကျွန်တော်ထင်တယ်နှစ်ကြိမ်သုံးရင်တော့ရှိမယ်ထင်တယ်လေကျွန်တော်ကိုယ်တိုင်တော့မှမကြရင်တစ်လလောက်ကလာပြီးဟောကြရသေးတာပဲဆိုတော့အခုကျတော့ကျွန်တော်ထင်သားကြည့်လို့ပါပိတ်သက်ကလေဟိုပွဲတွေညောင်းနေတဲ့အခါကျတော့မိုးလဲကြလာပြီ哦เนาะ1ဒေါ်လာသန်းတည်းနေသည်စာပြေဟောပြောပွဲနည်းလို့ဆိုတော့လည်းပဲကျွန်တော်တို့လုတ်လိုက်ကြတာဟာအခုဆိုရင်ငားလာတဲ့နီးလာပြီပေါ့ကျွန်တော်တို့လည်းအိမ်မှာအေးရတယ်မရှိဘူးမှတ်မှတ်ရရ노ဝင်ပါလာ28နှစ်နေရစပြီးတော့ငပလီကန်းကြီးကစဟောတာအခုထိ มันปี้နိုင်တာပေါ့ဆိုတော့လူတွေလဲပွဲညောင်းလိုက်ပြီကျွန်တော်စိတ်တည်းယူဆာလာပေါ့เนาะတောင်ကူကဖိတ်လို့သွားပြင်သွားညာတော့လဲပဲတိတ်တော့ ला မင်မထင်ပါဘူးกัวကျွန်တော်စိတ်အမှန်တို့တော့ကိုယ်တော်ဝင်ပြေးတဲ့အခါကျတော့သွားတော့သွားလိမ့်မယ်ပေါ့เนาะ100ရှိသည်ဖြစ်စေ90ရှိသည်ဖြစ်စေ200ရှိသည်ဖြစ်စေဆ ਾਇ ရစီဆရာဆိုတော့သူတော်ဝင်ပြေးတဲ့အချိန်ဟောဆိုတော့ဟောကမဲဆိုပြီးကျွန်တော်တို့လာခဲ့တယ်ပေါ့တို့တော့အဲ့လောက်ညာလိမ့်မယ်လို့မထင်ဘူးအခုကျတော့အောက်ကခမ်းမကြီးပြည့်တဲ့အပြင်အပေါ်ဓာတ်တွေပါပြည့်ရှင်းနေတဲ့အခါကျတော့ จนตะเกะโก้เบ้โหอั้นอั้นอ๋อนัมเบ็ดกะอั้นอ้อดาเปาะเนาะอั้นอ้อดินเอาหนิกกะเจื้อซุตินเนเปาะบะลุเปญเปียวเปญญาดอเลยเว้นาถองดูไม่สิฮู้ซินแขณะอะละกาเว้ลิอะชี้หนิเว้เปาะไม่ฮู้ล่ะจนบะลอกเปียวหนิเปียวหนิเอากะ2หญ้าลองนาถองนี่แล้วเต้ยอึสมเปียหู้เปาะอะขุดอลาเป้เลยงาถองเป้เลยนุ่ยเหกงงเลยส่องเลยจนยงจีบาเรซะเป้อะนุปัญญาโกฉิดต้อดูเมียผิดเลยเมเลยจนอยู่ซะดิเปียนเองก็อ่ะไม่เข้าตออูเนาะเปียนแล้วไม่อยากอู ใจน้อซาบีน <c oughs> ุป <Charl ott es> ัญญามงนอลิ็ดตัวเลยไปอําตะนมาอั้นอ้ออ่ะบาเดเนาะจนอ่่ม่่่่่ยะดี닛แท้มาเปาะดี닛บ่ป่าวอูเนาะอี่닛ป่าวินเปาะเนาะ2010เปาะอะครูด2011แท้กูลาราเปาะเนาะซาบีฮ้อบยอเป้โหดิเรายะชิยิลุเตะญุ่2ญุ่เป้สิบาเดจั่นแก่เด6 5ลาตรงอ่ะจันนูบาแลมอนลำเมียนมาลุเตะมุนปี่เน่ญุ่รอมอนลำเมียนอะหี่โต๊วแก่จารามาแลจันนูแลบาเดเปาะ 9เย็ดไตไตชี้ไปเลยติรุดีเซมบาล่าจูนเอาเทมาได้28กะซ่าล่ะหุ่ยเด28 29ขอโทษดิ26เราไม่รู้ย่ะเนาะ25ลา26ลาทาไล่ไปบ่าเนาะตะคู่บ่เนาะ2จ่อง2โก2ชิ2โก30หุ่ยเดจูนเอา30นี่พอล่ะนอกซ้องญากะเตยะนี่ญาบ่อะนี่มาปวยติ้งเนี่ยบ่จี้เจค้านะไล่ดามอลัมแยงมิมุนปีเนออกมาแล้วสายยิเสียยิตะกะโตผ้งหน่ายเนี่ยเนาะชี้มาแล้วปานีบาเดสายยิตะกะโตผ้งหน่ายกะมอลัมแยงตะกะโตเจ้าของจี้บัวเนี่ยจูนเนี่ยยินดีให้อ่ะ ကျွန်တော်မထင်ဘူးဗျာစာပြေဟောပြောပွဲကို900လောက်လို့ဖြစ်ပါမလားပို့အဘိုးကောင်ကြီးကရုပ်ရှင်ပြနေတာလည်းမဟုတ်အဆိုတော်လည်းမဟုတ်တလောက်ကြက်သေးတုံးနေလူကြီးတွေမဲပြပြပါတော့ရှုပ်ပပလူကြီးတွေကိုကြက်သေးတုံးခံပြီးဘသူကជីမှလဲထင်ခဲ့တာတကယ်တော့မွန်လမြိုင်ကြီးတကယ်ကိုအံ့ချီးမခန်းအောင်မြင်ခဲ့တဲ့ပွဲပါည ுக ံတထေးအယောက်90လောက်ကကြောချင်းကတ်လိုက်ကြတာခြေဆိုင်နေပါတယ်တဲ့ဆက်လို့ရေးပြစည်းဆိုင်နေပါတယ်တဲ့စောက်ဆိုင်နေပါတယ်တဲ့ အဲ့လူတွေကကြောချင်းကြပြီးတော့ငါတို့ဘမနိုင်ငန်းမှာစတားဖြစ်တဲ့ဘွဲတစ်ပွဲလုပ်မယ်ဆိုပြီးတော့ကျင်းပါလားတဲ့ကြက်တလောက်ညှက်ခံမယ်ဆိုပြီးတော့ဆိုကြပါစို့ပွဲတစ်ပွဲလုံးတိတိကျကျကုန်တယ်ဆိုကြပါစို့နော်အဲ့ဒါဆိုဒီတော့စားလိုက်ကွာဒီအောင်၂၀ရှိတယ်အကုန်ထည့်မယ်ဆိုပြီးလောက်ကြလားမော်တော်ကားတွေကအစားအလကားအဲ့ဟောပြပွဲကိုလာမယ့်လူတွေလေယွမ်နီချိုးဆက်ပေါ့မုတုံတို့ဘာတို့ရှိကြမယ်လေတော့ရှိမှာပေါ့နော်အကြိုက်မရတော့အစားသိဖြစ်မို့ဗျာတခွတ်ခုပေါ့အဲ့ဒီကလာမယ့်လူတွေကစားတို့ဘတ်ကားတွေအစီအစဉ်ပေးထားတယ်ဘတ်ကားကအလကား အကောမဒ si ီရအ ah ီးကားသမားတွေကိုဆီဘိုးတွေရောကားကားဝခံပြီးသားတိတ်ကြီးကြတာပဲကျွန်တော်က30ရင်းညညမှာဟောရတယ်ကျွန်တော်ရယ်ဆရာကိုတာရယ်နောက်ဆရာဦးချီမင်းရယ်ပြီးလဲပြီးရောဒုတိယနောက်ဆုံးညမှာတော့ကိုချီဦးညိုတို့ပါတို့ဟောကြတာပေါ့ဗျာကျွန်တော်နေ့ဆရာမဂျူနေယာကျွန်တော်တို့ဟောကူသွားတယ်မုထုံเนาะအဲမုထုံကူသွားပြီးတော့မုထုံမှာကျွန်တော်တည့်ရညညဟောပြီးတော့ညတဝင်းချင်းပြန်လာတာမော်လမြိုင်ကိုကျွန်တော်တို့ကားလေးတည်းစီးနဲ့ဆရာမဂျူလဲပါလဲကျွန်တော်လဲပါလဲပြန်လာကြတာကျွန်တော်တို့အစင်းစောင့်နေတယ် ကိုဖေးမြင့်တို့၊ဆီအချိုးညိုတို့ကနော်။ပြီးလည်းပြီးရန်ကုန်ပြန်လာကြ။တိတ်ကိုချီနုပ်ကိုကောင်းနေ။အဲ့ဒီအကြောင်းလေးကိုကျွန်တော်7ရက်နေကြာနေမှာဆောမလေးရေးတယ်။နော်ကျွန်တော်ဆောမအရှိတမျက်နှာရေးလိုက်တယ်လေနော်။ရာမညဒေတာရဲ့ကြီးကျယ်ခမ်းနားပုံပေါ့။ဒါပြီးရင်တော့ဗမာနိုင်ငံမှာပြပါပြီလို့ဘာသူမှလည်းမလုံးထိုင်မှာဘူး။မန္တလေးလည်းမတတ်နိုင်မှာဘူးဒီကိစ္စမျိုးက။နော်ရန်ကုန်လည်းမတတ်နိုင်မှာဘူး။ရှမ်းပြည်လည်းမတတ်နိုင်မှာဘူး။ကချင်ကမြစ်ကြီးနားလည်းမတတ်နိုင်မှာဘူးကျွန်တော်ထင်ခဲ့တာ။အခုတော့ဆက်ခနဲ့ဆိုလို့ကောက်လို့တယ်တောင်ငူပြကေတုမဒီ။ကြောက်ကြောက်ခမမ်းမင်းနော်။ မလေဒီလိုငါရမြောက်ပွဲကိုဖြစ်အောင်လုပ်တယ်ဆိုတော့တကယ်စိတ်စေတနာတွေပဲပေါ့အမတန်မှချက်တွေရှိတယ်ညာချမ်းเนาะဆောရတာမင် आ, ္ဂလာရှ आ, ိပါတယ်ကျွန်တော်တို့ကေတုမဏီတောင်ငူမြို့ဗမာတမိုင်းမာလည်းထင်ရှားတော့မြို့မြို့နေရွာတွေညာချက်တွေနဲ့တွဲလာတာမဟုတ်လားပုဂံခစ်ကအနော်သာတို့ကျန်ဆက်သားတို့ရဲ့မြို့ဟာပြည်သူပြည်သားတွေကိုစောင့်ရှောက်ထိန်းသိမ်းပြီးတော့မှာဟာတယ်လီဖုန်းညီတာလို့ခဏလေးပြိပြရစေဦးเนาะပြိထားလိုက်မြင်ဗျာဘယ်ရတွေလျှောက်ဆောက်ပြမသိဘူး อีโลฉิมโยมมาก็တော့วุ้นบ่มชวยีเสร็จแล้วก็ไม่ไกลอยู่เป็ดท้าเลยลาพี่รอลาซะเนะเนาะตองกูเนะวุ้นบ่มชวยีบุดูอาเยจี้ดิละตองกูเยจี้ดาบ่ไม่รู้หละโมยูซันเนะตองกูบุดูอาเยจี้ดิละเนี่ยเนาะโจวเนาะเนี่ยเหมี่ยวเบ้เนิดจนรุสเซียหาตะตะบုတ်ตัวตริยะเลยละกอกดีโลเล โซเวียตรัสเซียနိုင်ငံမှာတစ်ခါတုန်းကကွန်မြူနီတီပါတီကကြီးစိုးခဲ့တယ်ကျွန်တော်တို့ခေတ်ကမဆလာခေတ်လို့ပဲပေါ့အဲ့ဒီခေတ်ကလည်းကျွန်တော်တို့နိုင်ငံတိုင်းပဲတဲ့ရုရှားနိုင်ငံမှာအစည်းအဝေးတက်ချင်းချင်းမတက်ချင်းချင်းတက်ကြရတယ်ပါတီကောင်းစီကိုကျွန်တော်စီကပါတီကောင်းစီလို့ပေါ့เนาะအဲအဲအဲ့အဲ့ခေတ်ကဒုက္ခပါလာမြောက်ပြီးမြောက်ပြီးဒေါကျူရေကြောက်တောင်ကြောက်လာတယ်ဆရာမရေဆရာမကျူเนาะဘလန့်ကြီးထတီနေလို့เนาะအဲ့လို့ပေါ့အဲ့ဒီခေတ်ကအစည်းအဝေးတက်ကြရတယ်တက်ပြီးတဲ့အခါကြာရင်ကျွန်တော်တို့ ကျွန်တော်လေးဟိုအိတ်ခက်ကမဆလာပါတီပါတီဝင်ရတာပေါ့ဟိုဘာပဲအယံပေါ့ဗျာအကြီးငယ်မဟုတ်ပါဘူးတက်တူဆီယာဆလိုဝင်ရတာပေါ့အစည်းဝေးမှာကြိုက်ကြိုက်မကြိုက်ကြိုက်လက်ခုတ်တီးရတယ်ကျွန်တော်တို့ဒိုင်းပြရာဖြစ်ရင်စီဘာရေဖွင့်လို့တို့တက်နေပါပြီဆိုရင်လက်တီးရတာပဲစက်ပုလည်းမို့တို့တက်နေပါပြီဆိုရင်လက်တီးရတာပဲအဲ့လိုတချင်းနေရာလဲဆိုကြတယ်ဗျာမြေမအတန်ဖွင့်လိုက်ရင်လဲတနည်းတစ်နည်းမြင်ပါတနည်းချာတို့တက်လာတော့ကျွန်တော်တို့ပြီးတောင်စုသည်လေယာဉ်ကိုင်းကျွန်းတွေက ဝဲဝင်ရင်ပလို့ဒီမြေပရိသာတချင်းနေနော်စီးပြင်းသားကြီးတွေတို့တန်းရင်သားလှူသားပြည်သူအုံမနာညီလူပေးမှဖေးမရလေတော့ကျွန်တော်တို့လှူအား दी နဗံမိုးလုံးအောင်အိုးအောင်ချင်းချင်းညံစေမီဆိုကြရတာပေါ့နော်ကျွန်တော်နိုင်ငံရဲ့လှူအားတွေအင်အားတွေကတိုးတက်လာတဲ့အတွက်မိုးလုံးချင်းချင်းညံသွားမယ်လေအဲ့လိုနေပဲကျွန်တော်တို့အကြီးကြီးမဖြစ်ခင်88မတိုင်ခင်1988မှာကျွန်တော်နိုင်ငံသည်ကဘာမှာအစင်းရဖွင့်မျိုးမှုအစင်းအစင်းဆုံး ဖွင့်မလို့နေဆုံးနိုင်ငံချင်းနဲ့တတ်မှတ်ခံရတာပါပဲဗျာနော်80ထုံတော့1980ခုမှာကျွန်တော်တို့နိုင်ငံတော်အဆိုအရတရယဝင်ကို UN ကိုလျှောက်တာ list development country ဟုတ်ပါတယ်နော်ဆရာမကြည့်နော်ကျွန်တော်အင်္ဂလိပ်တောင်းနေမှပြင်ပြုံးနော်သူနော်တကယ်လျှောက်ခံရတာနော်ကျွန်တော်နော်2060အရေးကြီးမှဖြစ်ကျင်တရယမှာတနေ့မှကျွန်တော်လျှောက်ကြရတာ list ဆိုတာအဆုံးဆုံးပေါ့ဗျာနော် development มุมหมู่อสงสรบ่คันตรีย์ LDC ขอเดะโตกาจนเราตะเกแช่เก็บจ่าได้กาบาวามาอศีงสงနိုင်ငံ90ရှိတယ်လို့ပြောတယ်လက်တင်အမေရိကမှာနိုင်ငံ30ကျော်ဆီယကြီးနော် sorry အာဖရိကမှာနိုင်ငံ30လက်တင်အမေရိကမှာတန်နိုင်ငံဘယ်ရှိတယ်ဟေတီအာရှတိုက်မှာ16နိုင်ငံရှိတယ်ကျွန်တော်ကပိတ်စိုးအဲ့လိုဗောနော်အဲ့လိုဆိုရင်ပြူပြီနေပဲထားလိုက်ပါတော့အဲကျွန်တော်လည်းအဲ့လိုအဲ့ခစ်ကကျွန်တော်လည်းဒီနိုင်ငံရဲ့ ဘယ်နဲ့ ਨਹੀਂ အဲ့ဒီအခြေအနေဒီစစ်ဝရေးအခြေအနေเนี่ยကျွန်တော်လဲပါတီဒီပါတီကျွန်တော်အရင်ဝင်နေရတာပေါ့အဲရုရှားမှာလဲအဲ့လိုဝင်ရရတယ်တဲ့အစီဝေတက်ချင်ချင်မတက်ချင်ချင်တက်လက်ခုပ်တီးချင်ချင်မတီးချင်ချင်တီးအဲ့လိုနဲ့ကျွန်တော်တို့နိုင်ငံ88မှာပြိုကွဲတယ်လို့ပဲရုရှားမှာလဲ89မှာသူတို့ရုရှားအင်ပါယာပြိုကွဲပါတယ်နိုင်ငံလေးတွေအစိတ်စိတ်အမွှာမွှာအဇဘိုင်းကျန်တာဂျီကစ္စတန်အကုန်ကွဲကြပြီလေကွဲတကါပါတီပညာလဲသူကဩဇာအာဏာကျဆုံးသွားတဲ့အခါကြတော့ပါတီဝင်ဟောင်းတယောက်ကအချိန်မသေးသေးဘူးသူက အရင်တုန်းကကျွန်တော်တို့ပါတီခက်ကကျွန်တော်တို့ပါတီကောင်းစီဝင်နေကြရင်အိမ်ယူကြီးခြင်လာတယ်မော်စကိုမျိုးရဲ့အစွန်မှာဘတ်စကာတစည်းပေါ်တက်တယ်တိုင်းနဲ့ကားတော်တယ်မထွက်ဘူးတော်ကားလေးရွာအုပ်သွားမှအဲ့တော့ဒုံးဆောင်နဲ့အိမ်ငှိုက်နေတယ်ပေါ့အိမ်အိမ်ပြောသားတယ်ပေါ့ကားကကျွန်တော်တို့ညာကောင်မင်းလေးအဝေးကြီးကားတယ်လို့ဟုတ်တယ်နော်ဒီနေပြည်တော်နဲ့ညာကောင်နဲ့သွားတဲ့ကားတွေလို့အချိန်ုံအတိအကျဖြတ်နေတာမဟုတ်ဘူးဗျာအစင်ပြေတယ်လို့ပေါ့လူပြည့်ရင်ဖြတ်မယ်ပေါ့နော်အဲ့ဒီကားမျိုးလေးနှေးပြီးအိမ်နေတယ်တဲ့ မိတ်မាយကြီးတော်သူကြီးတက်လာတယ်တဲ့ဈေးရောက်ပြီးအပြန်ဘန်းထဲမှာလဲအကြံလေးတွေမုံလာဥတွေခင်းညင်သီးတွေအဲ့လိုအသေးနန်လေးတွေပါတာပေါ့အဲ့တော့မိတ်မាយကြီးဆိုတော့လဲထမင်းစုံအောင်ဆွေးပြီးကျွန်တော်တို့နိုင်ငံဆိုထမင်းစုံအောင်ဆွေးသူ့ဆိုတော့စကတ်ပေါ့ဗျာဟိုမကင်မှိဒီမကင်မှိနဲ့ကောက်ပေါ်တက်တဲ့ခါကြတော့မှခုနပါတီကောင်စီဝင်ဟောင်းကြီးရဲ့ခြေတော့ကိုသွားတက်နေမိတယ်တကယ်အက်ဆီဒန်တလီပေါ့မတော်တဆပေါ့အဲ့ဒီမှာငိုက်ညင်တန်းလန်းတဲ့ပါတီကောင်စီကရုရှားကိုပြောနေတာနော်ຖါပြီးအဲ့ဒီလူကလက်ဟုတ်ကြည့်တယ်ပြောပြောဆိုပြီးတော့ တက္ကားလုံးအန်အာတင်ပြီအဲ့ဒီလူကိုဝိုင်းကြည့်တယ်အဲ့ကြောင်မှ तू ကရှက်သွားပြီးတောင်းပန်ဟန်တာကျွန်တော်ခုနှုတ်ပါခမယာတိကျွန်တော်ကရုရှားနိုင်ငံမှာတခိန်လုံးကခစ်ဆားခဲ့တယ်ကွန်မြူနတီပါတီမှာကျွန်တော်မြို့နယ်အဆင့်ပါတီဝင်အရာရှိတယောက်ပါတိကျွန်တော်တို့တက္ကားလုံးကတက်ချင်ချင်မတက်ချင်ချင်ကျွန်တော်အစည်းအဝေးတက်ရပါလေဗျာတိကျွန်တော်သူ့ကိုပြောနေတဲ့နိုင်ငံကြီးတို့တက်မယ်လို့ရုရှားနိုင်ငံကြီးကရှက်အောင်ရောက်သွားပြီတို့စည်းဝေးတိုးတက်နေပြီတို့လောက်ပါမကြခင်တက်မယ်ဆိုတော့ဟာဒီကိုကျွန်တော်မယုံကြည်ခဲ့ပါဘူးတိဒါကြောင့်ကျွန်တော်အစည်းအဝေးတက်နေတယ်ကျွန်တော်အိပ်ပါလေနှိုက်ပါလေတိ ไอ้หลูง ngai เตะไอ้เตะไอฉิงไดมาสูยิงอโปวะเมงคุนเปียงนีเดปกโกวะไอ้หลูเตะหลาหญ้วทาเดดีกองตุปาร์ติโอสอฆาตหลาโซบีโดละกอกมาตี้ยิงใสซูเด่เตะไอ่หนะเจนเราะเบ้หะหลูอหมาทาหะเดอโปวะฆองซองยี่ดิเมงคุนปีไดปีไดงัดฉะหลอกโกตะเจ็ดตะเนนไลปาอะหลาเบ้หะขงวะไทนเนยะหลูวะตุฉะโกตะเดเนนเบยาระไอ้จาซะกะนะทาบีละกอกตี้ยะตุวะมันมาเดบ่อโอเคอะหรี่อจิ๋นเลปานเนยะตวยดอหี้เจนเราะฉะโกตะเนนหะจาละกอกตินบีดาวะ မစ္စတာကားပေါ်လူကြီးသဘောပေါက်သွားနေတယ်တောင်ငူမျိုးကလူတွေကတော့အဲ့ဒီလူခြေရောက်ကိုတက်နေမှမရဘူးเนาะနှမ်းကြည့်နေတာเนาะအင်းဘောကစာရေးစရာတယောက်ဖုန်းနေတဲ့အချိန်မှာတော့သူစိတ်ဆိုးမှကြောက်လို့ခြေရောက်ကိုနင်းရင်လက်ကုပ်ပြီးဆိုပြီးတော့ဒီပုံမရပါဘူးတကယ့်ကိုကြိုက်လို့ဒီပုံရပါတယ်เนาะအဲထားလိုက်ပါတော့เนาะဟိုကြည့်အတန်းတွေဝင်နေတယ်ကျွန်တော်တနေ့ရက်မှာငပလီကပြန်လာတာကိုချေဦးညုံနဲ့နှစ်ယောက်ကံကောင်းလို့မသေးတာပေါ့ရခိုင်ရိုးမှာပေါ်မှာငပလီကိုလင်းမြင်နေမှပြန်တော့ဘူးရာသီလိုဆိုလို့ เอมัณฑะลีเล่ไม่เปลี่ยนจั่นแกเน่ล่ะ3000เนาะดอจูไม่ตั้วเน่เนาะขอยินจั่นแกเน่ล่ะเอเป่ละ3000ซัดပြီးတော့เอပကံไม่เปลี่ยนတော့ပါငပလီโอ้เอมัณฑะลีไม่เปลี่ยนတော့ပါไม้ๆกันๆจนเราเนี่ยเสียฉิอุญูกูနောက်ဆုံးญาห่อแม้หลูเนี่ยไอ้ยောက်นี่ล่ะငပလီมาดุริยะพ่วยตั้วฮ่อล่ะอะเปลี่ยนมาเลียนๆจนเราတော့ตั้วပြီး తిన น่ะเราတော့ตะเกียวตั้วပြီး తిన น่ะเนาะก้านกินนี่เม็งหมองลูกออกโกงุญญีတော့เลยบ่มาเมียนก็อูเลียนเมลีดิอยากอัดเสียจีน่าช่าเด้คิดเต็มยาชินเนี่ย ຢາຊິລູອາຈານຊິສູ້ຕໍ່ວ່າບີ້ເດດັ່ງຈັ່ງມີລູກະບັດແມວປ່ຽນປັດທາວ່າເດເນາະຕັກແກ່ອ້າຍແມວບໍ່ບໍ່ບໍ່ຈັກຈະອຈ້ອງຈາວ່າແມ່ສູ່ຫາທຸກຂະເວຊິເນາະອັນນານະຈົນຫນ້າລີ້ຍາແງເພີດໍເບ້ຍຫາລູជីເດເສຍອາຊິເສຍອາຊິສູ່ອ້າຍປ່ຽນດີເດບາໂຄຊິອຸຍູຢາຊິລູອະຊິບໍ່ກ້າວຮູ້ລູຈິນຍານິບີລູຈົນບໍ່ລົ້ມຈາມາແລ້ວບາສູ່ມາຈောက်ຫນແດອະຣະຫັນກອນຍຶດຫນລະ ပြန့်လာကြရအတန်တွေပါဝင်လို့အခုတော့တောင်ကုန်းရောက်လာတယ်တကယ်ပါကေတုမဒီမြို့ကမြို့မီမြို့ဖာများနော်ဒီမှာလေကျွန်တော်ရဲ့အသက်ကြီးသောကျွန်တော်ရဲ့ဥတော်ရွေအားလုံးပေါ့နော်ရှေ့ရတော့တောင်ကုန်းများပိုင်းလဲပါနေကျွန်တော်သတိတော့တော့ပါတယ်နောက်ညီတွေမောင်တွေအကုန်လုံးလေဒီလိုပွဲမျိုးခမ်းချမ်းနန်းနားလောက်တာတော့အမတန်ချက်တီးရှိတယ်နော်ဒီနှစ်ထဲမှာပေါ့နော်ကျွန်တော်တောင်ကုန်း၄ခေါက်ရောက်ပြီဂျံခဲတဲ့အနှစ်၃ဆရာတခေါက်ရောက်တယ်တာမန်ပွဲလေးစာရိပ်စရာစိုးမြင့်လက်ကဗျားစရာကိုဖြိုးထိန် ကြာခဲ့ပြီနောက်တခါကြံခဲ့တဲ့20လောက်ကကြတော့ဒီလိုပွဲမျိုးကြီးဒီတဲ့နှစ်ဆကြည့်တယ်အ í တို့ကချင်းချင်းတဲတဲပဲ၄ယောက်ဆရာကိုဖင်မြင့်ဆရာချီဦးညိုကျွန်တော်ဒီဘောက်ကိုရောက်နေတော့ခဗျာဆရာအောင်ဝေးတတိကြီးကြဲတဲ့အ í တို့ကနော်အဲတတိကြီးကြဲတဲ့အ í တို့ကလေနောက်ကြံခဲ့တဲ့တလကတော့တတိယပွဲလေးတော့ပွဲလာဟုတ်ခဲ့ပါတယ်ဒါတောင်ကုံမျိုးနဲ့ကျွန်တော်နဲ့စထုထတာမြောက်ပေါ်လာခဲ့တာပေါ့ဗျာအမှုပညာရေကန်မြေကန်ကောင်းသောမျိုး ဘာမရာဇဝင်းပြန်လှန်တဲ့ခါကျဗကံခစ်ကြောင်းပြင်းဘာတို့ပြောမလဲပကံမျိုးပေါ့မှောက်လားကျန်စစ်သားတို့နော်ထာတို့နေခဲ့ကြတာပေါ့ဘယင်ကောင်းနေနော်ကျန်စစ်သားကလည်းဘယင်ကောင်းနော်ထာလည်းဘယင်ကောင်းကြောက်စာထိုးတာကြည်ပါလားပြည်သူပြည်သားတွေရဲ့တဲ့နော်ချစ်သူနဲ့꿜꿜ရလို့ကြာနေတဲ့မျက်ရည်တွေနဲ့ထွက်တဲ့ငွေချွေးလို့ထွက်တဲ့လက်တွေကိုလက်ဝဲလက်နဲ့တို့ပေးမြေကျန်စစ်သားကြောက်စာညာဦးမှာအင်ကြီးဝဆာမရှိတဲ့ပြည်သူပြည်သားများကိုညာလဲနဲ့ကမ်းပေတဲ့သူတော်ကောင်းကြီးတွေတချွတ်ကြတာမဟုတ်ဘူးနော် ငါနဲ့မဆိုင်ဘူးဘာမှတတ်နိုင်ဘူးညော်မှန်လေညော်အရှိတားလေအဲ့ဒါကတော့မင်းတို့ညော်မင်းတို့ညက်လို့ပကံမြို့နာမည်ကြီးတာပေါ်ပင်းရခေးမဖူးလားအဲပင်းရမြို့ဟောင်းအင်းဝခေးအင်းဝမြို့ဟောင်းပြီးတော့ကတောင်ငူခေးတောင်ငူမြို့ဟောင်းပေါ်ဗျာကေတုမတိဘရင်နောင်တို့တပင်ရွှေထီးတို့ရဲ့မြို့ရိုးရာนครထိုင်းကဖိမ့်ဖိမ့်တောင်အောင်ကြောက်ရတော်မြို့မဖူးလားရုပ်ရှင်ဇာတ်ကားတွေကြီးတဲ့အခါကျွန်တော်အိမ်မှာ၃ကားရှိတယ် Judy Foster la no Judy Foster tin de naw min tha ga chuong pet na chuong pet ne le Anna in the key Anna so le jao sia ma le ne banyin ji jao taung ku naw khan banyin naw ne thai ne cha le ga naw daga shi thee de the king in eye le the king in eye banyin ji ne nga ne po ai ma banyin lo de gao ma ubrai na le ga dou min tha tit gao na pe no naw daga shi thee de no sura thai series 3 cha ကျွန်တော်အိမ်မှာအဝတ်ချီတဲ့အခါဘာတွေတွေ့လဲဆိုတော့ဘယင့်နောင်နဲ့နော်အင်းတပင်ရွှေသီးနဲ့ခိုင်အင်းနဲ့တိုက်တာကိုအသားပြိုက်ရထားဗျာဆင်ကြီးတိုက်နေတာကျွန်တော်တောင်ကူမျိုးတီကပတ်သမိုင်းမှာပါထင်ရှားတော်မျိုးပါနံမကြောကဗျာဆီယံများလေးပေါ်ထွန်းခဲ့ပါလေတစ်ခစ်တစ်ခါတော့ဘယင့်နောင်ရဲ့သမက်တော်ခဲ့တယ်ပါလေနတ်ရှင်တော်နံမကြီးပေါ့မှတ်ဘူးလားနော်အင်းဘဝစသိန်းတော်မကောင်းခဲ့ဘူးကဗျာကြီးတွေကသိကောင်းတာပဲသူ့ရဲ့ယတုလေးကိုကျွန်တော်သချင်းလို့ဆိုကြတယ်မှလားပေါ်နေလာလျှင်လေ ပေါ်ွန်ရလှလင်တောင်ကချိန်မြူးမင်းလွင်ဦးနေပြန်မြုပ်ချုပ်တိုက်မှုံတိုင်းဆင်လို့တင်ညိုမှိုင်းချပြက်လျက်ပြာကစိမ့်ဝါမိုးပန်ချွတ်ပြေတုံးကရေသွန်းတာကြီးပျော်ရမြည်ကိုညက်ရတက်မှရောက်ခဲ့လာခုချွတ်ချွတ်တင်သည်တိတ်ကောင်းလာပဲအတန်နဲ့ဆိုလာရှိတယ်เนาะနှက်ရှင်အောင်เนาะနင်ကလေးရမလားဆိုကြည့်လိုက်ဦးမယ်เนาะနှက်ရှင်အောင်ဆိုတော့ရတုပေါ်ွန်ရလှလင်တောင်ကချိန်မြူးမင်းလွင်ဦးနေ ပြန်မြွကျုံထိုင်းຫມုံတိုင်းສင်ລູတင်ຍູໄຫມ່ນທັດປຽ້ແລະປ략າສິງຫວາມຸບັນຖວຍໆຕົງງາຢີຕົງຕາຈີປໍຍຢາມີກູມຍາອີເຕັມນະຍောက်ແກລະຫູຊິດທຸດຕິນດີປາຊິນຊွှ່ນຫຼັດຜູ່ໂມມະລິນຈາຫຍໍພະຍ້ອງເນຊິນລ້ານດູ စင်လုံးလွန်းလှွှင်ရှိလိုက်ဟန်ကိုတိမ်စုံလေးလေးဖို့ရောက်ချင်သည်ငက်တွင်ပြင်းကြမတတ်တော့တိတ်ကောင်းတာပဲပြီးမှတချင်းဆက်တာတောင်ငူသားဗျာဗာမှတ်နေလေနော်ချစ်သူစီကိုပြောင်းမြင်ပါတယ်စိတ်မြင်ကိုရောက်နေပါတယ်နော်မိုးဒီလည်းရွာလာပါပြီစိမ့်တယ်လိုဘွာတယ်လိုနဲ့ညွေဥကုံပြီးချစ်သူကြီး มุจ่าโดเม้เตมุจินันนี่จ๋าละยับิเตเล็ดสีนี่เล็ดเดกวาเตหม่งน้ายไตเมโลโลบาโลนเน่บะลาเตปะวินญีออลออ้มไผ่โลเตงาตองกูเปลี่ยนอุ๋มเหมซิงนอขุจ๋ิงซิงนอกะสงน่ะซิงนอจิตตุเนโกเนกะสงญานยุนตูนเนยอบอเตเปลี่ยนโลไม่ยอกไหนมุนนอเตมินเลตองกูนันดอนมาอะหรี่นาฆจ้องนี่ปัดทะเดนันหลอยี่เดมาหมองโฮต้วยพี่รอซ้วยเนหมองหมองเนียงหยอมหิบาเลเตมิ้นสีโอลาบี้จี้จินมาโดเล่เบหมองวาพี่ง่กเกลี้โลตองมันมาปาเดอะอะตวยเปลี่ยนตั้นลาโบขะปาลาจิตตุเยณัชสินนอง ဟုတ်လားတိမ်စုံလေးလေးရင်တိမ်အဖြာနေငှက်ကလေးနဲ့ပြန်လာခြင်းတဲ့တိမ်စုံလေးလေးရင်ဖို့ရောက်ချင်းဒီငှက်တွင်ပြန်ကြွမတတ်တော့ငှက်ကလေးလိုပြန်လာခြင်းလိုက်တာတဲ့ကို့မှာတောင်မှမရှိတော့ခက်သားပဲဖြစ်သူရဲ့တဲ့နတ်ရှင်တော်တောင်ငူခက်ကခုခေတ်စုံနေတဲ့ရင်ကိုများပြင်းအောင်ပြင်းနေတယ်တောင်မှပါရင်မင်းစီကိုဝိုးဝိုးဝိုးပါလဲသွားစမ်းပါတောင်ငူသားကုံမောင်မောင်လို့ယင်ဟင် တောင်ငူသားကုံမုံလွင်ရောက်ခုမှသူဝထပီးတောင်မန်ပိုင်ရင်မင်းစီကိုမဲလုတ်နေသေးတယ်မင်းကျက်နှက်ရှင်တော်ပြန်ပြီးသားစောကြီးတယ်ဟုတ်တယ်မလားနော်တိန်စုံလေးလိရင်ဖူးရောက်ရှင်ဒီငှက်တွင်ပြန်ကျွတ်မတက်တော့ကျွန်တော်တို့တချင်းနေလို့ဆိုရတယ်တချင်းကောင်းစဉ်ကနှက်ရှင်တော်မှဟုတ်လားတက်တော်ဦးစီညှို့လိုက်ပြန်တော့ရေးတကွန်တွေလီကစားကျွာဒီလူလူဝေးတက်တော်ဦးစီညှို့လိုက်ပြန်တော့ကြေကွဲเสียကြီးနော်တကွန်တွေအလန်တွေရဲမန်ပွားလောက်ပြီ ဒီပစီยิงโหมี้ยกระดุโลไม่ส้มไม่ต้นไม่ยุ่นเน่ตู่ริตัตติเปียงท้องๆม้องๆตูแยกองตูลักษณะญีริมีนทีร่อริสินทีร่อริมีนกระดุ๊กสิงกระดุ๊กกระดุ๊กโบจีอ่ส่องเน่สีมันโบจีสิสเซนริตติตดันสิสกันฉะยามีตองกาญูปิโรเม่ไม่ม้ายหม่งเวมูตตฺริเลเวโลเตยวยวยอยู่ตลิติจีนุเสียก้านดาเบ่ တောင်ကူမှာအုပ်ချုပ်ထားတဲ့ဗရင်နတ်ရှင်အောင်စစ်တီစာဆူကြ བྱ ာရေးတာညှို့နေတာပဲမောင်တာချို6နှစ်တော်ဖြတ်နေလိုက်ုံပဲမင်းလို့အစ်မပြောရတော့ try software စကလုံးရွှေ့ချယ်ဘူးကျွန်တော်တို့အားလုံးကကြီးလေးစားကြရတာတက္ကသိုလ်ဒီမှာတလေးစားတင်နေတာဒီမှာရှိနေတဲ့ကိုယ့်ရဲ့ညီနေညီမတွေရေပြောလိုက်ဦးမေတက္ကသိုလ်အကြောင်းဒီမှာဗမာစားတင်နတ်ရှင်အောင်တင်နေရတာနတ်ရှင်အောင်ကိုကြောက်ထောက်လို့မရဘူးဒါတောင်ကူသားစစ်တိုက်တာတွေပဲခဏဖြတ်ထားစေမှာ तू ကအမှုပညာကူကကောင်းတဲ့ပုံစံတရားတစ်ကြည့်လို့ဆရာကောင်းတာပဲ ဒီလိုမြို့ညို့မှာလူဖြစ်ရတာလဲတိတ်တန်တာပဲမဟုတ်လားမြို့တွေမှာငုံမရှိဘူးလားတောင်ငူသားกว่าဘယင်းหนောင်ရဲ့မြို့ဘယင်းหนောင်ဆိုတာထိုင်းရောင်ဖြစ်တာမဟုတ်လားထိုင်းနေဆက်ကရွာတွေตั้จีဘယင်းหนောင်ကိုအာလုံးချစ်တယ်အာမေလူတို့ကိုမနစ်ဆက်ဘူးတဲ့ဒုက္ခမပြေးဘူးတဲ့သူကဓတ်ဗုံကြီးချိတ်ထားတယ်ဘယင်းหนောင်ကိုစာရေးဆီယဖေမြင့်ကပြောတယ်ပူယင်းหนောင် ਨੇ အဲ့ဒီဘယင်းหนောင်ကြီးကထိုင်းနေဆက်ကရွာတွေကိုငါဓတ်ဗုံမချိတ်ရင်သတ်လို့မပြောဘူးချစ်လို့ချိတ်တာ ချလွန်းလွန်းချိတ်ထားတာတောင်ငူမျိုးကကျွန်တော်ရဲ့အကိုကြီးတွေနော်ဦးလေးတွေအတော်ဒီအားလုံးကျွန်တော်တကယ်ပြောနေတာကျွန်တော်တကယ်ကမြေမသားဆရာတကယ်ချက်တာကိုဖီမိရပြောတယ်ထိုင်းနေဆက်ကယွာကောင်တွေကဘယင်းနောင်နမေကိုခေါ်တာမပီဘူးကိုသားရိုးတဲ့ပြည့်နောင်နဲ့အဲ့လိုချက်စနိုးခေါ်တာအားတဲ့ဘယင်းနောင်မပီဘူးတိတ်ချက်တာတဲ့လူတို့ကိုဒုက္ခမပေးတဲ့မြို့ခေါင်းဆောင်များကိုကျွန်တော်တို့ချက်တာပဲနတ်မောက်သားအောင်ဆံမချက်ဘူးလား ချစ်တာပေါ့နတ်မတော်တဲ့အောင်စံချစ်တာပေါ့ဟင်းဒနာသားကြီးမမ်းပါခိုင်မချစ်ဘူးလားချစ်တာပေါ့မဟုတ်ဘူးလားမင်းလေးသားကြီးဥရာဇတ်ကိုမချစ်ဘူးလားချစ်တာပေါ့ကျန်တာလေးတော့မသိတော့ဘူးရံပြောချင်တော့ဘူးနော်မသိဘူးပြောတာအောင်မလေးလက်မူလေးဘာလာတောင်ငူသားကြီးကြောက်စရာကြီးမသိဘူးပြောလဲလက်ခုတ်ထ അടി နေတယ်ဟုတ်တယ်နော်အဲ့လိုမြို့မြို့မှာ ကျွန်တော်တို့လာခွေးရပါလ <laughs> ေเนาะအမတန်မှရေးလေးတော့ပြရစေဦးနော်တကယ်ရေးစ်ပါဘာမှမပြောပါဘူးညာနော်အင်းတကယ်ကိုပါเนาะကိုမျိုးနေရွာတွေမှာကျွန်တော်တို့ဂုံနေရှိပါလေအဲကျွန်တော်တချွတ်တိပြောကြည့်နေတယ်ဟာထိခိုက်သွားမှလောက်ကြောက်တယ်ဒါမယ့်မပြောမှဖြစ်လို့ကျွန်တော်ပြောမယ်ဗျာကဲဒီဝတ်က်ကိုဒီဝတ်က်လိုလူမျိုးဝဲတယ်မျိုးကမနာဘူးလားကစဉ်းစားကြည့်လေ คุณน่ะตะเอื้อวูจผู้อุตันววยะปั้นตนวะฉิเสียไม่กล้ามุล่ะฉันรู้ว่าปั้นตนเราซุจะจ้วมาเวเฮ้ยเอามิ้นโนอคูฉิณีได้บาละบังเกงมูนี่มานี่ท้าซะมากัวหุด่มาล่ะงาโนญูว่าอุตันโซล่ะกจ้องเสียห้องนี่กัวยูเอ็มมาตะดั้น2เจ็งกัวเนาะตะดั้น2เจ็งนี่หลุดทวากะดากัวกะบะถิตุปั้นตนด้ากัวฉันรู้นี่จินาบอโบจ้องซองตะได้กระโล้งซุงาโนญูหะกัวซอโตเจ็ดนี่ไม่ต้นกูล่ะบะไม่หุล่ะเออะด่าပြောดา 誒တီးတီးတီးတာတီးတာတီးဆိုင်ရစီအကြီးဥအောင်တင်းပြောတကယ်တော့ဖြစ်နေပြီဟေ့ရောက်မောင်းသားချိုးအမင်းငါပြောလိုက်မယ်လက်ခုတ်တီးရင်ကြောက်ရရတဲ့လက်ခုတ်မတီးခင်တုန်းကငါတို့အမှုကဘာလဲဆိုတော့တဲမမဟုတ်တယ်တဲမမဟုတ်လက်ခုတ်လည်းတီးရောရာသွေးမှုဖြစ်သွားတယ်လောက်လောက်လောက်ပါเนาะညမလှုပ်ရှားပါဟုတ်တယ်เนาะအဲ့ဒီလိုမျိုးမျိုးမှာကျွန်တော်လာရောက်ခေါ်ပြောရတဲ့အတွက်မရเนาะအမတန်မှကျွန်တော် ကိုင်ပါတယ်မနေ့ကကျွန်တော်ကရံကုန်တက်တူနေမြေမှာကျွန်တော်ကစတင်ရပါတယ်မနေ့ခု9ခွဲအစပြီးတော့9နာရီခွဲမှာကျွန်တော်အတန်းပြီးပါတယ်နှစ်ချိန်ဆက်ပို့ကျောင်းဆရာဆရာမလေးတွေလာတက်ကြတယ်ဗျာအထက်ကဒီဟာအချက်တန်းများဆရာမလေးတွေပို့ဗျာတင်ရတာပို့ပြီးတော့မှကျွန်တော်အိတ်ကြီးပါကျွန်တော်ကအခုခုယူလာတဲ့အိတ်ကိုပဲကျွန်တော်ကြောင်းကိုတည်ထွားတာနာကြောင်းဒီအိမ်ကလာလာမဟုတ်ဘူးလေအဲအဲဒါကတက်စီနဲ့တက္ကသနောက်ပြီးတော့ဘုရားကြီးကိုဆင်းစာရင်းဆရာတယောက်ရှိတယ်ကိုရဲရှန်းနော်ဘုရားတူသူ့ကိုလက်မလုတ်ခိုင်းအဲယထာနဲ့ကျွန်တော်လိုက်လာဒါပြီးတာနဲ့ကျွန်တော်က ဆက်တနာကြီးကနဲ့ရံကုန်တက်ပြီးသွားပြီးတော့ရေမိုးချိုးပြီးကျွန်တော်မနက်ဖြန်ခွန်နိုင်ကွဲမှာကျွန်တော်တက်ကြໂຕတွေကစာတင်ငန်းမှာကျွန်တော်ဒီကါမတ်တပ်ပြန်ရက်နေရပြီးစာတင်ရပြန်တယ်တကယ်ကျွန်တော်တို့ဘွားကြည့်လို့ပါเนาะကိုခင်ဝမ်းသချင်းလိုပေါ့ကျွန်တော်တို့လမ်းနေရဲ့တဲဆောင်ရောင်နောက်ကိုလိုက်ကြရတာကျွန်တော်တို့သွားတဲ့နောက်ကလမ်းနေမလိုက်လာပါဘူးမဟုတ်ဘူးလားကျွန်တော်တို့ကလမ်းနေရှိရနောက်ကိုလိုက်ကြရတယ်ညီမဆွေလေးလမ်းစဉ်ပါတီဆိုລະလမ်းကြီးဖောက်တော့အဲ့လမ်းနဲ့ကျွန်တော်တနေလုံးလျှောက်ကြရတယ်မဟုတ်ဘူးလားအခုဈေးကွက်စီပွားရေးဆိုတော့ကျွန်တော်အဲ့ဈေးကွက်စီပွားရေးလမ်းနောက်ကိုလိုက်ကြရတယ် ပေါ့ဗျာဂျာမနီမှာအာနာရှင်ရှိတလားတက်လာတော့သူလျှောက်တဲ့လမ်းတိုင်းကျွန်တော်တို့ဂျာမန်ပြည်သူပြည်သားတွေရှောက်ကြရတယ်အခုတောင်ကူသားတွေကဟောပြပွဲရှိတယ်လာပါဆိုတော့အဲ့ဒီခင်းထားတဲ့လမ်းလေးတိုင်းကျွန်တော်တို့လိုက်လာကြရတယ်ကျွန်တော်တို့ကလမ်းတွေရဲ့နောက်ကိုလိုက်လာတာခင်းဝမ်းဆိုလိုပေါ့နှုတ်ဆက်ခဲ့ပါတယ်ကျွန်တော်သွားတော်မယ်လမ်းရဲ့တက်ဆောင်ရဟိုအဝေးကိုအဝေးကိုလွန်းတဲ့ရင်လည်းလမ်းမှာပဲလွန်းတော်မယ်ကျွန်တော်ဓာပြည့်ရင်ပြန်ပြန်ဆက်တနေကြီးကားနဲ့ကျွန်တော်လွန်းတတ်တယ်လမ်းမှာလွန်းမယ်ကျွန်တော်ကျွန်တော်ကခေါင်းမကြူးလေကျွန်တော်လွန်းမှာပဲယာတဲ့ပံကိုလည်းလွန်းမှာပဲ တဲ့တို့ဖုန်းနဲ့ရွှေမတော်ဝိုင်းကိုလည်းလွန်အာမပဲ။ဂျိုင်နဲ့မဲတောင်ကူပိတက်ကိုလည်းကျွန်တော်လွန်အာမေ။ကောက်အမာကျွန်တော်လွန်သွာမေ။မှတ်ဘူးလား။ဒီတော့ကျွန်တော်တို့သွားကြလာ။လမ်းတွေရဲ့သဲဆောင်ရနောက်ကိုကျွန်တော်တို့ကလိုက်နေကြရလာ။ကျွန်တော်ဒီတိုင်းရောက်လာကြရတာပါ။လာလို့ယထာကြီးနဲ့ပေါ့ဗျာ။နော်။ဆ iam မကြီးကတော့မနေ့ကကားနဲ့လာတယ်လို့ကျွန်တော်ကိုတယ်လီဖုန်းနှမ်းဆက်တယ်။ယထာပေါ်မှာဖုန်းอ่ะလေမိတချက်မိမီးတချက်ဖြစ်နေပေါ်ကျွန်တော်နိုင်ငံကလေ ဟိုတလောလေးကကြံခဲ့တဲ့၃လောက်ကကဏောင်မြို့သွားဟောတယ်ကဏောင်မြောင်ကြံချင်းကဏောင်မင်းတို့မင်းကြီးညီကဏောင်မင်းဆိုတာကြားဘူးดิအသက်ခံရတဲ့ပုံကိုကဏောင်မင်းစားတော့မြို့ကဏောင်မြို့လေးပေါ့နော်ညိကအနောက်ဖက်ကမ်းကကျွန်တော်နဲ့အော်ဂျင်နဲ့သွားတယ်ဗျာဟဲဖုံးလေးတွေကျွန်တော်တို့ကိုယ်စီไก่သွားတာပေါ့ကျွန်တော်ကကဏောင်မြို့သားတွေမရတယ်ဖုံးဆက်လို့မိလားဆိုတော့ရက်စင်ဖုံးတွေကျွန်တော်တို့ကကန့်ဆိုးရင်တော့15ဒိန်တွေဝယ်ထားတာအခုတော့9ဒိန်နဲ့ရနေပြီ9ဒိန်ဖုံးကဘယ်နေရာပြောပြောရတယ်15ဒိန်ကဘယ်နေရာပြောပြောမရဘူး ကျနော်ကဆက်တွေ့ရေးအောင်သွားပြောတယ်မင်းတို့ညမ်းလို့မင်းတို့ခံဘောတယ်ဩပြည်သူပြည်သားကိုဆက်ဆံဖို့ကမင်းတို့ညမ်းလို့မင်းတို့ခံတယ်ကျွန်တော်တို့ကပဲညံ့တာကြံ့မြီးအဲ့ဒါလေးနဲ့မေးတဲ့အခါကျတော့ဆရာတဲ့ဖုံးမိပါတယ်တဲ့ကမ်းားဆက်ကိုစင်းရင်ပုံမိတယ်တဲ့ရေထဲကိုဆင်းသွားရင်ပုံမိတယ်တဲ့အဲ့ဒါနဲ့ OBG ကသူမိမစီဖုံးဆက်တယ်ကြောင်မြောင်ကိုခေခင်းရးချပြီလားအေးနည်းနည်းချပြီလားအေးကိုရေထဲနည်းနည်းဆင်းအောင်မယ်နော်ချပြီလားချပြီလားအေးကိုဆင်းလာပြီဆင်းလာပြီ OBG ရကြီးကဒူးကုံးတီ ไอ้กระหน่ำมิใส่มาดอดสิเสี่ยมาอยู่ตะแกยิงแซดเทมอ่ะเนาะอะโลเอจี๊จี๊ทอดๆจี๊ทอดๆสกูก็แลบย่องหนีกูแลบย่องหนีกว่าดิจีหนีบีละดิจีหนีโซโซเราเราก็แลบยีได้ซินดิเสี่ยอะไรบวรดิย่องหนีတော့เอราจั่นเก้เดตะหลอกกะเรารู้งับปลีก้านจียอกตัวดิ ငပလီကန်းကြီးရောက်တဲ့အခါကျတော့ကျွန်တော် يه ကိုဘီဂျေကြီးရဲ့စားရေးစားကြီးဥအောင်တင်းရဲ့ပေါ့ကျွန်တော်တို့ညပြက်ဟောပြီးတဲ့အခါကျတော့မနက်ဖြန်ကျတော့ကျွန်တော်တို့အဲ့ဒီငပလီကန်းကြီးမှာကျွန်တော်တို့ဝင်နေပေါ့နော်ဘရိတ်ဖတ်စားနေရတယ်မနက်စာလေးစားတော့အော်ဘီဂျန်ကကျွန်တော်နှစ်ယောက်သေးဥအောင်တင်းကအိတ်တုံးကျွန်တော်တို့မလှမ်းမကပ်မှာနိုင်ငံသားနှစ်ယောက်ပြကျွန်တော်တို့လှမ်းလှမ်းကြည့်ပြီးတော့ကြွက်ကြည့်ကြွက်ကြည့်ပြုံးစီပြုံးစီနေအဲကျွန်တော်တို့ကလည်းသူလှမ်းလှမ်းကြည့်တာပေါ့နော်ကြည့်တဲ့အခါကျတော့အဲ့ဒီမှာကျွန်တော်တို့ကသူခွင့်တော့ပါလေအဲ့ထလာပြီးတော့လေငကက်ကလေးတွေနေ อังกฤษတွေမဟုတ်ဘူးပြင်သစ်တွေဖြစ်နေရောကြာမှာကျွန်တော်တို့ခွင့်တောင်းနေခွင့်ပြုပါဘောဗျာ assume me တဲ့ခွင့်ပြုပါခင်ဗျာကျွန်တော်လည်း yes အဲ့ဒါသူတလုံးကြက်လေကျွန်တော်ကျွန်တော်မဟာဝိဇ္ဇာပြီးသွားပြီအဲ့တလုံးတော့ကျွန်တော်ကျွမ်းနေဗျာเนาะ yes ဆိုကျွန်တော်ကျွမ်းနေကျွန်တော်노တော်ကျွန်တော်မသိဘူးတော့ yes ပဲเนาะဟုတ်ကဲ့ဝင်ထိုင်နေဘယ်နိုင်ငံလာပါသလဲမိတော့ပြင်သစ်ကဖြစ်နေတယ်ဓာတ်ပုံဆီအရနဲ့ဆာရေးဆာတယောက်ကျွန်တော်လည်းအော်ပီဂျီကြီးကနှစ်ယောက်ထိုင်နေတာတကယ်ပြောဆီအရကောင်းနေမနဲ့ခင်းလေးပဲငပလီကန်းကြီးမှာကျွန်တော်မေးလိုက်တယ် where you come from ဘယ်ကလာတာလဲ friends เปลี่ยนติดกันเลยอ๋ออังกฤษโลดตัดเนเนบะบะตัดบะเลยบะจังเจนเราสิลาถ่ายตาเลยสรเอาญาห่อเปียวเป้ตึ๊ไจเตะเนปลิกั้นจีมาต้าไจเตะตะแกตู้ลาดาเนาะถอดไปได้ ddot ป่องนี่โยกวีดีโอกล้องวีดีโอให้ถ่าล่ะคารัสซีลงลาดานักงานท่าดิญามาซาบีห่อเปียวเป้โหลาย้ายตาเต้ยไจเตะอังกฤษโลดเผียวนี่เจนเราไม่ไล่เดบะมาโลดตีปะดะล่ะตะโลมะไม่ตีอูเจนเราก็ตลอดออมีนี่เลยโบ่เนาะไม่ตีอูสรไอ้มาเจนเราไม่อ่ะดิ บาผิดโลใจ่ตาเลยย่าสมว่าตัวก็เปียกๆนะကျွန်တော်တို့ကကျွန်တော်တို့สร้างนี่ได้แงพลิกันนี่นะนัมมัจี้ใส่ the best print เนาะ best print เนาะเมสเปี๋กกองโบ้ไอ้หยาลั่นหญ่วน่าเด้ซาบีห่อเยอะเว้ยชิเด้สบีကျွန်တော်တို့อโกงลงลาย้ายจัดาบ่าเด้ကျွန်တော်တို့ใจ่ตาเราขะม้ายตวย presentation เนาะ you are presentation you are behavior you are move เอาลูบ่าเนี้ยตัวเราเด็กโคฮัมปันนี่ตัวดาดีเนาะ you are performance นะไอ้ลูบ่าเนาะ ไอ้ห่านี่ตัวจ่ายนี่ล่ะเด้อดิบเนี่ยน้ําไม่เลยบ่าวเด้ปิยัตก็เลยละครูเตะจักบาเนี่ยเนี่ยจ่ายๆเลยสุดแล้วเราก็ရှင်းป่ะเลยประมาณ2 90มาซาบิฮอเยอะๆ씩บาเด้บลาล็อกจาบิแล้ว2 80씩บิลูกญี่ปุ่นเข็ดกาสะลุดา1954ยันกงญุหม่าดอกเตอร์บัมหมออโซยละเท็จจิเราฟังให้ดีนะเนาะดอกเตอร์บัมหมอนี่อ่ะอสีเวขอได้ครั้งจากเราตะรินษาเสียยิจันจงอูชิมองบาเด้ดิรุอูบาโชบาเด้ปัญญายิวินยีอูลามินบาเด้อะกุหลุสงเวเนาะ สาโซโดเน่ရှိတည်နေဗမာနိုင်ငံမှာဆိုပြီးတော့အဲ့ရစပြီးတော့လုတ်တာ90 44အဲ့ရစပြီးတော့လုတ်လိုက်ကြတာဒီနေ့ထိဆိုတော့နှုတ်ကြည့်ပေါ့ခွန်စနီဘာပေါ့เนาะတချို့တွေလည်းနှစ်တိုင်းဖြစ်တယ်ပေါ့အဲ့ရစတာပါဆိုဘာတွေပြောတာလဲတဲ့ဒီလူကကျွန်တော်က카차ရေးခြင်းဘုံအောင်ပြောတယ်လေ history ဒါလည်းပြောတာပေါ့เนาะ now literature poetry ဟိုကဗျာတွေပေါ့ဗျာ prose short story ဘာညာတွေပေါ့တွေပြောကြတယ်ပေါ့ကောက်လိုက်တာတဲ့ဒီလူကကဘာမှာဗမာပြီလို့အဲ့လိုစပြီးဟောရွဲဆိုတာမရှိပါဘူးတဲ့တက္ကသိုလ်တွေမှာဟောတာတော့ရှိတာပေါ့တဲ့ ကျွန်တော်တို့ကလွတ်လွတ်လပ်လပ်ပဲလို့အခကြေးငွေနဲ့လားတဲ့အခကြေးငွေမရှိပါဘူးကျွန်တော်တို့ပွဲလာပြီးကျွန်တော်တို့ဖိတ်တဲ့တ냐ဘုလောက်ပြီးမယ်ဆိုတာမရှိပါဘူးလို့တတ်မှတ်ချက်မရှိဘူးလေကျွန်တော်တို့ပြီးမှစေတနာတည်းသဒ္ဓါတရားစေတနာပြီးတော့မှလက်ဆောင်တွေပါလေပေးတာရှိတာပေါ့ဗျာကျွန်တော်လဲဒါတော့ရိတ်မိတာပေါ့တောင်းပန်ဆိုရင်တော့ကျွန်တော်အိတ်တွေရှိတယ်အတိတာပေါ့အနည်းဆုံး2သိန်း3သိန်းထည့်ထားပြီးကျွန်တော်သိတာပေါ့ဒါတော့ဒါတော့ဒါတော့ကျွန်တော်တို့သိတာပေါ့ဗျာစေတနာစေတနာဟုတ်ကျွန်တော်တို့သိပြီးသားခါကြီးဟုတ်ဒါတော့ရှိတာပေါ့အဲ့လိုပေါ့ဗျာလောက်ကြတယ်ပွဲတွေ မကြ <laughs> ေ o, no. <sm> le, ာက်တဲ um ale, ့တော်ကြီးကိ e ုရပါတော့ရှင် ale, းပြတော့မှအဲ့ဒီ foreign lady လဲစိတ်နှလုံးပုံဝင်ကြတော့တယ်ပေါ့ဗျာအခုတက္ကူမှလည်းဒီအစင်လာကိုဆက်ထင်းပါတယ်မြို့ကြီးပြာကြီးဖြစ်ပါလေအမတန်းချက်ကြီးရှိပါကျွန်တော်ရောက်လာခဲ့ပါလေယထားနဲ့ယထားကလည်းလှုပ်လိုက်တာဗျာတက္ကူလုံးကိုရိမ့်ချနေတာပဲစိုက်ရစီတော်တော်ဆွေးလို့ စိစရတော်ဆေကြူးမှာပါဗျာတောင်သူခေတ္တတောင်သူကမြို့ကြီးပါနော်စာပြင်းနဲ့နှက်ဆက်ပါလေဟာတာဆိုင်စေဒီတယောက်ရှိတဲ့တော်ဒါဆွေတစ်ခေတ္တခါတော့မှတော်ဒါဆွေတို့ကိုရုရှားကဖိတ်တယ်စိုင်းစီကမင်းရှင်လဲပါသွားတယ်မင်းရှင်ကျွေလဲမင်းရှင်တို့လည်းစိတ်အေးစိမ့်မှာပေါ့ထားလိုက်ပါတော့နော်ရုရှားကဖိတ်တဲ့အခါကျတော့ဒဂုံတာလဲသွားဘူးတယ်ဆရာကြီးရွှေဦးတော်လည်းသွားဘူးတယ်ရုရှားကတော့အဲ့အဲ့ခီးကတော့သူတို့နှစ်ယောက်ပေါ့အဲ့မှာမြို့တွေလိုက်ပို့တဲ့အခါကျရထားနဲ့သွားတယ်တဲ့ဆိုကြပါစို့လီနင်ခရက်ကနေမော်စကိုပေါ့ဒါဥပမာပေးတာနော်ရထားပေါ်တက်ပြီးတာနဲ့ นี่นี่ต้าจ่านีเดะครั้งรัสเซียเอิดาอูตะกาดิเป้วิสกี้ลิเพนโตทามีเนี่ยบาเนี่ยเปาะยะทาขอฉะตั้วเมย์สุบีร์โตราซูย่าเนตอดดัดเดลิเซียย่าอีโตราซูย่าตะกาเปบีซะตอดเนย่าด่ะเดยะทาขอ9ไอยถึ่มเมย์บยอดาอะเด9ไอยเล่มะถั่ว9ไอยกวยเล่มะถั่วเปาะโตโนมะหลุบฮูเดอะนี่มะโตราซูย่าดอดาถะบีร์โตราซะฟัดบยอดาเนาะโตราซูย่าตือดจုံมาบาเดต้วยซองขอบีลาซ้ำหมองกว่าสุบีร์อ้ายกออิงลีโนเน็ตดัดเดมิโนบลูกาวมิโนยะ မင်းတို့ခေါနိုင်ထားမှဆိုလဲမထွက်ဘူးတဲ့ရှင်းနိုင်လည်းမထွက်တယ်မင်းတို့ရှစ်ခွဲလည်းမထွက်တယ်ဘယ်လိုကောင်တွေလဲရထားလှောက်တော့မလှုပ်ဘူးတဲ့အဲ့ဒီအချိန်မှာတွဲဆောင်ကတကားလေးကိုဖွင့်ပြလိုက်တယ်တဲ့ဆရာကြီးတဲ့မော်စကိုရောက်ခံပြီးတဲ့ရထားငြိမ့်နေတာသွားလို့သွားမှမသိတာမနေ့ကကျွန်တော့်မှာအိမ်သာထဲမှာဗျာမနေ့ချိန်တိုင်ပင်ခဲ့နေရတယ်ဒီခွန့်နဲ့ကျွန်တော်ဥစ္စာနဲ့ဟာအတက်ကိုအောင်းလိုက်ပြန်လှုပ်လိုက်ပြန်အောင်းလိုက်ဟာဘေးတွေကျွေးလိုက် မင် <laughs> <laughs> <laughs <laughs> းန e uh, ဲ့မန်တင် discord, းပြ um nombre, ီးတော့အာဩဘော်ဒီကွန်ထရိုးဗောဗျာเนาะကျွန်တော်ဒီအမောက်နေကျွန်တော်ဟာမင်းနဲ့ဟိုထိုင်ထိုင်နေကျွန်တော်လည်းအခုတော့ဗါလေအဲတောင်ငူမြို့ကိုကျွန်တော်ရောက်လာခဲ့ပါလေပုတ်အင်းအခုမှဏိဒန်းရှိသေးတယ်ဆချီးနော်နန်းလေးအချိန်လေးကြည့်ပြီးတော့ကျွန်တော်တို့7နှစ်ကြီးနဲ့ကျွန်တော်တို့19လောက်เนาะထော်ချီးစတဲ့ထင်ပါလေနော်7နှစ်ကြီးခွဲလို့နှီးပါပေါ့နော် ကျွန်တော်ကကိုးခွဲတော့ကြိုက်ရင်ရက်မလားလို့ပေါ့ဆရာမဂျူများများပြောအောင်လေကျွန်တော်တော့အချိန်ရပါလေကျွန်တော်ဒီညပေးထားတာကခေါင်းစဉ်ရပါလေဆိုတော့စာအလှမှရွာအလှတို့ပေးထားတယ်ခေါင်းစဉ်လေးရအထူးဆန်းလေးတကယ်တော့ဘာမှမဟုတ်ဘူးเนาะစာအလှမှဗါလေရွာအလှတို့ရွာဆိုတော့ကျွန်တော်ကတိုးရွာလေးပြောတာမှတ်ပါဘူးကိုယ်ဇာတိမြေပေါ့ကျွန်တော်တို့နေထိုင်သောเนาะဒီဗမာနိုင်ငံကြီးပေါ့ကျွန်တော်တို့ရွာလို့ပဲတတ်မှတ်လိုက်ပါတော့เนาะ globe လို့ globe ဆိုတော့ကျွန်တော်တို့နိုင်ငံကြီးနှှားစေခြင်းလေ สปีดีอ่ะอหล่าณีพี่どもมาကျွန်တော်တို့နိုင်ငံအလှအတိသွားစစ်ခြင်းလို့ကျွန်တော်ကဒီခေါင်းစဉ်ပေးတာကျွန်တော်တို့ကชาติမျိုးကိုချစ်တဲ့လူတွေကိုဟုတ်တယ်မလားမတက်ตาလို့ကျွန်တော်တို့မလေးမှာကြွခံနေကြရတယ်မတက်ตาလို့ထိုင်းမှာသွားပြီကျွန်တော်တို့အလုပ်ចမ်းနေလို့ကြရတယ်ကျွန်တော်တခွတော့ပြောလိုက်မယ်တောင်ငူကမိစွေများ ကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေကပြိပတ်ထွက်ပြီးတော့အရာရှိယာကံလုတ်တွေမြားရှိပါတယ်ဆရာဝန်တွေအင်ဂျင်နီယာတွေစီးပွဲပညာရှင်တွေတိတ်နေပါတယ်ပါစိနေအများစုကတော့ကျွန်တော်တို့ကလဖိတ်ဈိုင်းလေးတွေမှာလဖိတ်ဖြောကြရတယ်ဇပွဲထိုးကြရတယ်ပကံဆေးကြရတယ်အိမ်ပေါ်လုတ်ကြရတယ်အဝတ်လျှော်ကြရတယ်စသည်စသည်ဖြင့်ကျွန်တော်တူတယောက်မလေးရှားအနေပြန်လာတာမကြသေးပါဘူးတားဆလာရှိပါသေးတယ်ကျွန်တော်မေ့ကြည့်တယ်မိပါတွေသူ့မိပါတွေမြေ့ကြကြရတယ်ဖေးတဲ့ဒါလဖိတ်ဈိုင်းနောက်မှာ သားရတဲ့လဖိတ်စိန်နောက်မှာပကံစိရတဲ့လူပါတဲ့နော်လဖိတ်စိန်နောက်မှာပကံစိရတဲ့လူပါတဲ့နော်တခါတခါမှာရဲလာဖန်းတဲ့အခါသားတို့ကရွာလေးတည်းရဲ့နှောက်ကတောင်ကုန်းတောင်တန်းတွေကြားထဲမှာသားတို့ကပုန်းရရတာတဲ့အဲ့ဒီအချိန်မှာနေရောင်ခြည်မိနော်ချော်လဲနေကြရတာအဲ့ဒါအိမ်ဟိုပြန်ပုတ်နိုင်တာကတလမှ3000 4000 5000အဲ့လိုပြန်ပုတ်နိုင်တာ ကျွန်တော်တို့တူတွေတူမတွေတားတွေတမီးတွေအားလုံးဟာနိုင်ငံသားတွေတွားပြီးတော့ကျွန်တော်တို့ဟာရရင်ပြောင်းရင်တော့ကျွန်တော်တို့ကကြွန့်ခံနေကြရတာပေါ့ဆရာကြီးအောင်တင်ပြောသလိုဆိုရင်တော့တစ်ခက်တစ်ခါတုံးကကျွန်တော်တို့ကကျွေးကြော်တမ်းရှိခဲ့တယ်လေဒို့မာစီယောတခင်ပါတော်လုံးခက်ကဟာလားဗမာပြည်တီဒို့ပြည်ဗမာစာတီဒို့စာဗမာစကားတီဒို့စကားပြောကြကြရမှာလားဗမာပြည်ကိုချစ်ပါဗမာစကားကိုလေးစားပါဗမာစာကိုမြတ်နိုးပါတခင်ညို့ရည်ဒို့ဗမာမိလိုမိလိုရှွတ်ရှွတ်ကျွန်တော်ဩခဲ့ကြတယ်ပေါ့အခုတော့ကျွန်တော်တို့ကဘာလဲဆိုတော့တခင်ညို့ရည်ဒို့ဗမာဩလို့မရတော့ဘူး เสียไอ้โอนเดียนပြောတယ်လို့กูหลีမျိုးหีတို့ပါมาไอ้หลูโอ๊ยอ่ะดิเป้าหยောက်နေတယ်เด้โซ่ကျွန်တော်တို့၄ကျွန်တော်ตะခုပြောလိုက်ပြီจောက်เสียกากองดาปม่าနိုင်ငံမှာမလေးတွေပါခနာเผထားท้ายมาကြီးပဲหยောက်နေတာဘယ်လောက်ရှိလဲဆိုရင်တဲ့လူဦးရေ၄သန်းရှိတယ်တဲ့3040လောက်ရှိတယ်ပြောတယ်နော်အဲ့ဒါဘယ်ကပြောတာလဲဆိုတော့မြေမလေးတင်းစားมาပါလားခင်မလို့သူတို့တောင်းမရှိတဲ့ဘက်ကိုကြီးပါလေဘုံခွေးကြီးပါလေရာလျံမုံးလား तू ပြောတာနော်เอ๊ะ အများကြီးရောက်နေကြကျွန်တော်တို့ကဘာကြောင်ခွဲခွာသွားလဲဆိုတော့ကို့ဇာတိမြေကိုမချစ်လို့တော့မဟုတ်ဘူးပို့စာရီတောက်ရီနေရီဝီအားလို့ကျွန်တော်တို့ကထွက်ခွာပြီးတော့ငွေသွားရှာကြရတာပို့တကယ်တကယ်ကျွန်တော်တို့လူမျိုးပါကျွန်တော်တို့နိုင်ငံကိုချစ်တဲ့လူမျိုးပါနော်ကို့ရွာကို့ဌေးတောင်ကျွန်တော်တို့ချစ်တဲ့လူမျိုးပါအစလိုရေးစံရီအထွန်းညွတ်ဟာတရှင်နေပုံသို့ဘူးတယ်ကို့ရွာဌာနီတချို့လဲကြားမှုမထင်တယ်နော်ချို့လဲကြားမှုမထင်တယ်စံရီအထွန်းညွတ်ဟာကြားမှုသလားမသိဘူး นักสานยาทนนยนต์สร้าเลยบมาสรัยติอยากชิเกบูเดงะต้ายจองตาจี้เปาะเนาะตะชิงกาวสิงก็ก็ยะฐานีเปาะตูอ่ะบาสุเลยสร้าอยากมาดิกูตูโดนนี่เอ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 เดลามามุโลตูอ่ะกูติอยากกูเรียนจะมาได้เอาเจอสกาอัยชามาริยานี่ดิเฝ้าลูกจี้ติอยากล่ะมุโลเนาะเอยานี่ควยๆคึมบันนานะคึมบันนาคึมดอนอนาคึมดอนอนาโตตางกูမျိုးอ่ะလူ דיה อาลองอ่ะ อีจำมาเลยเปียรู้สรุจะได้หลุดดีป่ะเนาะซาเปบวยอีตะเพลลงนี่ละขาจะรอหลูจี้เนาะหลูจี้ล่ะมาหมดรู้ตัวเผยได้ขาจะชิดัดป่ะเลยเนาะดังโมลีสิทธิ์หล่อช้าเสียาเลีดิบ่บะเนาะมาเข้ามาเลยเอ้าแล้วงาต้ายยาวซ้าจี้ติอยากชื่อเกยปูดิอายุนนี้ดีแบบเปลี่ยนสวนได้ป่าวคุณเจนก็คิดป่าวอายุนนี้ก็เบ้หยอดซะเลยขอดเนาะสันนิยาทุ่งยนต์ทะชินะบုတ်คุณเจนจ้างกูดิโกยยัดฐานนี้ตึ๊กแจ้งติ้งถ่าล่ะเปเนาะหมูต๊อออควบิหมูหยอดได้อยู่ในบัวอ่ะปู ညူကြီးပြာကြီးမณีတဲ့ด้อยะธานีด้อยะธานีหมาเอริกัสลุผิดยะเรโกโบอาฉีตวินโกอัตแตยวยงาหเนจောเซหเนตวินอภော်รี่มญาเนกะซาเกจะปျ่อๆชวินเม่น๋่านบุสินโกษาติเมด้อยะยัวโกเปนตะจินุเสียกาวเนยัวโฉ็ดตะจินลีตะซะระซะเนโกโบอาหมาลีอวยแยยกโลลาเพียงโด တော်យွာမှာပျော်ပြီးမယ်လေပျော်ရာမှာမနည်းတော်ရာမှာနေရမယ်လို့ဆူရိုးစကားတွေရှိခဲ့ရာကြောက်မြို့ကြီးကိုလေရောက်နေပြီးမယ်တော့ကအဖော်တွေများกูတနစ်တရမှာမမိနှိုင်မှာဆင်းမမိနှိုင်မှာဆင်းတော်မှာဆွေမြို့တာခြင်းလက်ဆင်းကြရတူတွေပင်တော်သူလုံမေတသိန်းတငယ်ချင်းများပင် กูไม่มีไรยုံเสียจริงกูอข่นตาแกยีนตะขอดตะคาอยากลาโพดาปีต็จแต้นฉะดาเวยัวตรียะละบ่เจนเราหลุมิ้วว่ายัวตรียะละหลุมิ้วเจนเรานี่ไอ้ตฉินนี่จ้างเด็กว่ายัวไต้ตรียะดาเวงายัวเปลี่ยนเมะลุเงินเงินนุ่มว่าบุลลารันจองเล่กูจนเรายัวมาตักขะยาระงาเสียสารมาดิเป็นสินสาหีดิงากระโดดเมดิเสร็จผิดดิไอ้ตฉินหน้าท่องยีนงายัวเจ้าเสียรอบพะยางากวนอยู่ขะเดเจ้าว่าเสียรอบพะยาโหลเกกหมูลิบาลีเนงากระโดดอุมเมดิเสก nga ye nge phaw tai ngai chin ne tachou nga sha pha sha ne tachou le le the ma paw nga pa so le de aing mi de nga te thaw pi lo tai ngai ni le saw pi me pi lo yua khwa khwa dong wa nga hnok ma sa khya ya de nga ye nge ji u a yauk 3 50 paw bya nga hnok sa me ma yi de bya tu wa no no chan lo wa yauk so de kon le ya mai ma lat lat le ya chit la ma di u asor oi o o paw taung ta chin lo paw ho dong wa o o paw taung sa chi pu de le ရှိကေကအိုဘဇောင်ကြီးလေအယုတ်ဆုံးတဲ့လူဟာကွဲလှတဲ့မိန်းမကိုမှရရပါရဲဆိုတော့အဲ့တာမျိုးလားမတည်ဘူးနော်မလီအလှလေးကကျွန်တော်နဲ့နေကတ်ချင်လားမတည်ဘူးနော်ဆိုတော့တကယ်ပါကျွန်တော်တို့ကရွာကိုချက်တော့လူမျိုးကို့ဇာတိမျိုးကိုလွန်တော်လူမျိုးဟုတ်တယ်မလားမတတ်တาลကိုခွဲခွာရတာမှကျွန်တော်သတိရနေတာတန်းထုံးလေးတချင်းလို့ပေါ့ဟိုတလောကကျွန်တော်တို့သွားတယ်မုံရွာကိုကြုံရင်းနဲ့ကျွန်တော်နဲ့စားရေးဆရာဖေးမြင့်နဲ့မုံရွာမှာဟောပြီးတော့ကျွန်တော်တို့ကြောက်ကြ မုံရတက်တိုကြတဲ့ကြောက်ကလီတရေရလိုက်တာတန်းထွန်လေးမုံရအနီဟီကဟုတ်ကြောက်ကတောင်ရွာစီမွထာနီဌာနီဟောင်းမူညီလေးအောင်မူမေသည်အောင်မေတဲ့ရွာလေးတို့တဲ့ကြည်စားဘူခါချောင်းရဲ့ကြည်ကြည်နေဟီညက်နေခြင်းမှကြောက်ကသူများရစ်ချိုးလာသည်ကြောက်ကသူများရစ်ချိုးလာသည်တောက်ရီတို့လည်းရက်တွင်းကလေးတွေရခါခတ်ကြသည် นี่เลโรฐานีจอกกาตองหวาดเนี้ยรอตายหาดิจนล้นไล่ตาจอกกามาอ๋อตะชินนี่อ่ะสาซานี่อ่ะแจ๊ะติ้งฉาเสียอ่ะเลีดิป่อยามามะเนียต้อยามาเนียดีบวบดีอภิญูดีหลุไร้จ่มบูจาเลยมีดอจูหาตูยินน่ะเจ้าเปลี่ยนเปียบอกมาป้อรู้สึกยังมาตูอแตมวยอ่ะดิจนเลยคุณญาณงูบอกเราป้อเปียจนยังมามาอแตมวยอ่ะเจ้าเสียอ่ะอภิเนี่ยเอียวินต้วยเสียอ่ะที่มาจนไม่เสื่อตะกุดเสียหา ကိုကြုံရှင်မှာထိုင်နေတယ်သူတောင်းကူသားသူတောင်းကူပြောင်းပြမှာပေါ့ဆယ်လုံးသားဝင်နေတာသူရန်ကုန်ရောက်နေတယ်ကျွန်တော်တို့ဟာပြောရမှာမနေရတော့မှနေကြရတယ်ကျွန်တော်တို့ခလေးတွေမလေးသွားပြီအလို့လို့ကထိုင်သွားပြီအလို့လို့ရဟာလားအမေရိကသွားပြီးတော့ကျွန်တော်ဓာတ်စီထည့်ရစသည်ဖြင့်တဏ္ဍာကဘာလုံးပြက်စနေတာတက်တက်တခါတုန်းကတရုတ်ကလားတွေကကျွန်တော်တို့နိုင်ငံအောင်လောက်လာကြရတယ်ဥနုလက်ထက်ကဟုတ်တယ်မလားဒီရနေပြီးတော့ကျွန်တော်တို့မစင်ကျုံးပဲလဲလို့ပဲဒီရပစံကိုတို့နိုင်ငံပြန်ပုတ်နိုင်တယ်ကြောင်းမြန်လန်သွားကျွန်တော်နိုင်ငံကဘာမှလန်သွားတယ် อิจฉาอาศัยไอ้อิจฉาနိုင်ငံကြီးอ่ะခုတော့ဘာလဲဆိုရင်အွန်မားဆုံးနိုင်ငံဖြစ်ခဲ့ရတာကိုဒီရုပ်ကြီးကြီးအစားဝန်ခံတာပြီးသားလေကဘာလည်းတတ်မှသာပြီးသားကျွန်တော်တို့ဒေတာကျွန်တော်တို့ချစ်ပါလျက်နေကျွန်တော်တို့ခွဲခွာ توا ကြရတယ်ကျွန်တော်ကဒါကြောင့်ကျွန်တော်တို့ဒေတာကိုပြန်လဲလှဆီခြင်းနဲ့အတွက်ကျွန်တော်ကယွာလှလို့ပြီးသားစာလှမှာယွာလှသူစာကောင်းတွေကောင်းတွေနဲ့ကျွန်တော်တို့နိုင်ငံကိုပြန်လှအောင်လုပ်လို့မင်းอยากကြဘူးလားเนาะကျွန်တော်နိုင်ငံလှကျင်လှလှတင်တယ်ခုတော့ရုပ်โซကြီးတန်လို့ဆရာဇော်ကြီးပြောသလိုဖြစ်နေတယ် စဘာတွေလဲပေါ်ပါရဲဖျားတွေလဲပေါ်ပါရဲกွာတဲ့တို့တွေညံ့နေအတွက်တို့ဟာဘာလဲဆိုရင်စားတာစားရတယ်ဝမ်းမဝဘဲเนี่ยတို့ဟာကိုးကိုးွယ်တယ်ဗုဒ္ဓဘာသာဖုံးတော်ကြည်တောင်တို့ဆွန့်တင်ပို့ခက်ခက်ခဲဖြစ်နေပါလားกွာတဲ့ဇောကြီးရလीတို့တန်းကြီးမှာရေးတယ်မလားတို့ရွာတို့ပြည်တို့ရွာမြေဝေစီတီစဘာမြားလေမြားဤမြားပါလीလဲတမွဲม้วนเนี่ยซင်းแยกาตากาลัจาลียาสกาမြို့တညွညွเนี่ยပထိုးမြေမောင်းจ้องโจจ้องจาแห่แห่ต้อย သာသာဆိုင်ရဝမ်းမဝရွှမ်းမြမတင်နိုင်ရှိပြီတကားမင်းတို့ကောင်တွေတိတ်ဖင်ကောင်းကြဲမနေနဲ့ဆရာတော်ကြီးကနော်ချစ်စလုံးနဲ့ပြောတာနော်ဖျားရည်ပောပါလေပါညာဘာသာသနာထွန်းကားပါလေပါညာမင်းတို့ပြောနေနတ်တွေနတ်တွေပြမာတွေစောင်းလျှောက်တယ်ဆိုလိုက်ကြတာပါလေဘာမှမသိဘူးလောကပါဠာသာသနာဆောင်နတ်တွေသာသနာဆောင်နတ်တွေသာသနာဆောင်နတ်တွေစောင်းလျှောက်တဲ့ပမာပြမနေ့ကျဖွင့်မပါ ပါမမသူအတန်းချက်ဆက်နေတယ်ကျွန်တော်အရင်ကနားထောင်နေတာလောကပါဠာသန္တနာဆောင် нэт တွေသန္တနာဆောင် нэт တွေသန္တနာဆောင် нэт တွေစောင့်ရှောက်တဲ့ဗမာပြည်စောင့်ရှောက်လို့တော်သေးတယ်ကျွန်တော်เนาะမစောင့်냐မစောင့်ချင်ဒုက္ခကျွန်တော်စဉ်းစားမိတယ်ဆွစ်ဇာလန်တို့ဒိမ်းမတ်တို့နော်ဝေးတို့ဟော်လန်တို့ကမစောင့်ရှောက်လို့ချမ်းသာနေတာပြရမယ်ကျွန်တော်တို့မှဟုတ်လားဆရာဇော်ကြီးပြောတယ်เนาะဖျားတယ်ဘလောက်ပေါ့တယ်ပြောပြောဇဘာတယ်ဘလောက်ပေါ့တယ်ပြောပြောမင်းတို့ညံ့ရင်တချိန်မှာမင်းတို့စားတာစားနေရတယ်မင်းတို့မဝဘဲနဲ့ မသိအောင်တမယ်စားနေရင်တော့ဘာဖြစ်မှာလဲ။ထမင်းလေးနဲ့ချမောင်ဟင်းလေးနဲ့နေစားတယ်။ထမင်းကကာဘိုဟိုက်ဒရိတ်၊ကစီဓာတ်တည်း။ချမောင်ဟင်းကဗီတာမင်စီတော့ရပါပေါ့။ဘာမှအားတော့ဖြစ်ဘူးလေ။ကျွန်တော်ကမသိအောင်တထမင်းမှမဟုတ်ဘူးလား။လူရဲ့ body မှာတကယ် need လိုအပ်တဲ့အစာတကယ်စားသလားပြဿနာပဲဒါတော့။လူတစ်ယောက်ကတနေ့မှာအစာဆူကြပါစို့ဗျာ။ဗမာလူပေါ့ခဏနေပါလေခဏဖျက်ထားလိုက်။100သားစားရမယ်ဆိုရင်ကျွန်တော်မေးလိုက်မယ်။မိသားစု၅ယောက်ရှိတဲ့အိမ်ကတနေ့90သားတကယ်စားနေလို့လား။ ကျွန်တော်တို့အိမ်အပအဝင်စက်သားလေးတစ်ဖက်နေငငယ်လုံးကနော်ဆရာမဒေါ်ရွေ့ရယ်အေးလေးနဲ့နေပြီးတော့ကျွန်တော်တို့ကဝေးမြဆားရတာဒီလိုကောင်းနေရဘယ်လိုလုပ်လူထွားမှာလဲဘယ်လိုညံကောင်းမှာလဲဘယ်လိုသပိလေးတန်းမှာလဲဘယ်လိုသွားတွေကောင်းမှာလဲကျွန်တော်တို့ကောင်မျိုးနေဟိုကအင်္ဂလန် type လက်ပြေးစင်တိုက်စစ်မှုရွနီနဲ့တွေ့ရင်ရနီကဖိနေအောင်ပေါထုတ်လိုက်မှကျွန်တော်တို့လွတ်ထွက်သွားမယ်မင်းတို့ကောင်မျိုးလောက်ကတော့မောင်သာချိုလောက်ကတော့ပြန်လွတ်ထွက်သွားမယ်အမတ်တန်စဉ်းစားစရာကောင်းပါလေ ซีซน่าสากะเจนัวอเพชก้าไม่ปูเจนัวนักงานก้าวนสิโลเปียงนี่ล่ะเจนัวรู้มีทาสูใต้มีทาสูใต้อย่างตะแกอาหารเป็ดล่ะคาร์โบไฮเดรตตะนี่โอ้รู้สิบูตะวะซ่าเมตะแกซ่าล่ะอะโลเป็ดล่ะเผียงนี่ล่ะโปรตีนอะท้าแจ่ลิแจ่ตู่อวะตู่อะเม้ตู่ปะซนตุ๊ตู่กะระเบ้ตู่เปียงนี่ล่ะเจนัวเคมาล่ะตะแกตี้อองซ่านี่ล่ะล่ะหิญโญเลนะข้าวต้าวหาไม่รู้ลิแคลเซียมเคซีเอ็นเตียงนี่ลูหามิ้วน้านูลูหามิ้วตะแกต่องนี่ล่ะเจนัวมิมิอะยูรี่อะตวาฤตด้วยเจนัวอะโลไม่ซ่าจักูลิไม่เต็งอูตะเม้ลิ ဗိုက်တမင်စီကတမမေးတော့နေတော့လားကျွန်တော်ပြီးကျင်နေကတင်းဝတိမဲချွေအင်းနေတော့နေတော့လားအလုံးအစစရရကျွန်တော်တို့ချိုးချံလိုက်တဲ့အခါကျတော့မတည်ုံဆားတဲ့အခါကျွန်တော်တို့သပိလီငင်ငင်နဲ့ဖြူလာမယ်အရက်တွေနေ့လာမယ်အရိုးအဆစ်တွေမတန်မာဘူးကျွန်တော်တို့ညံ့နေထိုင်းလာမယ်ဆရာစောကြီးတိတ်ကြပြာတာသွားတာပဲနော်မင်းတို့ဆားတာဆားနေရမင်းတို့တကယ်မဝဘူးတဲ့မင်းတို့ကိုကိုကနေဖုံးကြီးတော်မမင်းတို့ကတော်စုံလောက်ရလိမ့်မယ်နော်တဲ့မင်းတို့ညံ့ရင်လည်းဘမားဒီကိုတရတိပြေးလာစစ်သားနဲ့တိပြေးလာတို့ရွာတို့ပြေးတို့ရွာမြေဝဲ စေဒီစဘာများလေများကြီးမြားပါလေလေတမွဲမွန်းနဲ့ဆင်းရဲခါသာကာလကြာលင်းရာစကာမျိုးတညွှန်းညွှန်းနဲ့ပထုံးမြင့်မောင်းចောင်းချိုចောင်းညာလှဲ့လေသွายင်းစားတာစားရဝမ်းမဝရ၍ဆွမ်းမြမတန်တန်ရှိမိတကားသတိပေးတယ်ကိုတန်ဃာကိုမင်းတို့ကိုဆွမ်းကပ်ဖို့ခတ်တော်မယ် रे กระรซ้อมပါพะยายังมาป้อซะจนนี่กระรซ้อมมาพะยาตีราชินีလေးนี่လေกระรซ้อมมาကျွန်တော်တို့อะผิดจะดิจิตขွယ်เสียหาดิเสียโซจี้อะเส็ดပြောดิมင်းတို့นี่ตอกฝูเย่ละบ้อดิเยตั้นนี่บ้อลุงน ပြန်လာတော့မလဲကျောင်းနိုင်ငံမှာရေဂျူထွက်တယ်နော်ရေဂျူကနေနေရာတိုင်းကထွက်တယ်ကျွန်တော်အင်းလေးကန်ထဲကတော့မလားအင်းရကန်ထဲကလားအေယော်တီမြကြီးတဲရရေတွေကိုတောက်တုံးမန်းကလေးကဟိုတို့ကကျွန်တော်စကိုင်းကိုရောက်တယ်စကိုင်းကန်နာမှာဆင်းချိုင်နေတာစကိုင်းညို့တမျိုးလုံးအေယော်မြင့်ကိုတောက်တယ်ပကန်ညောင်ဦးအေယော်မြင့်ကိုတောက်တယ်မှတ်ဘူးလားမြင်းမူကျွန်တော်ဟိုတို့ကမြင်းမူသွားဟုတ်တယ်ကဲဒီရေတောက်တယ်ချိုးတာဟုတ်ပြန်မြစ်ကြီးနာတောက်တယ်လေဗျာကျွန်တော်တို့ကတောက်စီရရေကတော့ရှိနေသေးတယ်ချိုးစီရလည်းရှိသေးတယ်ကျွန်တော်တို့က आलू ใส่เลยยาเลยแจดต้นน so ี <wh> ่ใส่เลยยาเลยแจดต้น <sama> บ <wh> ิวละแพมုံย <symptoms> <wh> ีนสตรอเบอรี่ตะแยเป้เนติตอนี่เราอายนี่เหรอแช่ไม่ได้จิโอ้บาผิดโหลเราซีนน่ะจอกเสียยีเวลูกนี่ญั่นโหลเด้กระบ้าตะหมัดตาโซจีอ่าวเราตริเบ้เด้ลิโดอย่าโดบี้โดอย่าหมี่เวเด้เยโจต๊อกเย็นมิช้องกันเด้เยต๊อกโผช้องนี่มิติปอลลุงจอกประดองก่อนนี่เบยต๊อกมะเลยเปาะบ๊าตองว่าจ่าเยต๊อกเปาะปอลลุงต๊อกเลยยาเลย ဒီရေတောက်ရံမြေချောက်ကံ ਨੇ တီးနံချိုးပြးမြားလေမြားဤမြားပါလေတမွဲမွဲနဲ့ဆင်းရဲကာသာကာလကြာလေမြင်သာညင်ရမဆားရ၍တောကပိတ်တာဖြစ်ပြီဒီမင်းတို့ညံ့ရင်မင်းတို့ပတ်စံလိုလာတဲ့ခါကြတော့မင်းတို့နိုင်ငံထွက်တဲ့ပြည်စီကိုမင်းတို့မဆားရဘဲနဲ့သူများကိုထုတ်ရအောင်မယ်တဲ့ပိတ်တာဒီလိုပိတ်တာကြီးဒီလိုညီမာလှင်းเนี่ยမဆားရမတောက်ရမတော့မှာဖြစ်လိမ့်မယ်တန်းွေတွေထွက်တယ်ပတ်စံလိုခြင်းနေအတိုင်းဝေးရောင်းလားမောင်းတော့မနိုင်သောက်ကြွရဟာ ပဇုံလုံးတွေထွက်တယ်စားကြတယ်မစားနဲ့နော်စိုက်စရာမှာကျူပဇုံလုံးမစားနဲ့ပတ်စံဒေါ်လာလိုချင်တော့ထိုင်ဝင်ရောင်းတယ်ဘက်တလီဟာပြာပြင်းနဲ့မစားနဲ့ငှရှိန်နေငှရှိန်60တွေငှရှိန်70တွေမစားနဲ့နေဆက်ကနေတိရုပ်ကိုပို့နေတယ်ဖျက်သည်တွေမစားနဲ့ဟိုပို့နေတယ်တောက်တဲ့တောင်ကျွန်တော်ရောင်းနေမှလားတောက်တဲ့ဟင်ဟိုကလည်းဝယ်လာမှမင်းနဲ့တောက်တဲ့တွေရောဘာလို့အကုန်ဝယ်လာလိတ်တွေရော ကြီးတွေဆက်တွေတရေရှားတရေတွေဝေဒလားမမင်းနေဟိုတလောလေးอ่ะကျွန်တော်တို့ขอပြီးတော့ห่อပြ่บๆหลุดอ่ะมังดะลีอ่ะตะเทยอีก้าเสียซี้เราไปเนะย้อมเป๋นหลุดอ่ะบาเลยสรเอาล่ะหลุดอ่ะเก้จ๊ะเราปกติไม่เผียวอูเนาะฮ่าเอ๊ะน่ะเนี่ยชะนันนี่ล่ะติ๊กโกปุ๊ดอ่ะเด้อะญุ๊บๆปุ๊ดเด้ตากองกวนปุ๊ดอ่ะอกုံเหมือนเด้เนาะโตชั้นเนี่ยมาเราเตะให้อ่ะมังดะลีมาไล่เตะมุ๊ดหาเด้เก้เจลีเลีดิอกုံติดน่ะเนี่ยย้ายปุ๊ดนี่ล่ะสยายเอ้เด้ไม่ได้คาเลยไม่ได้บอเด้ไล่อกုံต๊อกเด้ တောက်တဲ့ကောင်ကိုဆီကကြီးရင်ဆီကဆန်ကားတင်းလုံးရတယ်လေကဲကြောက်စီကကိုတောင်တောက်တဲ့ဖျောက်လို့ဖြစ်နေပြီနော်အမလေးနော်ကိုတောင်တောက်တဲ့ဖျောက်လို့ဖြစ်နေပြီအကုံပို့တာတယောက်ကအကုံဝဲတယ်ဟောကျွန်တော်တို့ကဘာဖြစ်နေလဲဆိုတော့ကျွန်တော်တို့နိုင်ငံမှာရှိသည်များအားလုံးတစ်ပင်နေရောငားတွေရောပဇွန်တွေရောဗာတွေရောအကုန်လုံးကျွန်တော်တို့ချွတ်ရောင်းသလိုဖြစ်နေကိုယ့်အတွေ့အတာကိုးဓာတ်နဲ့လှည့်ရောင်းနိုင်တယ်မကြည့်နေဘူးလားအေးကျွန်တော်တရိပ်ရလို့လက်ထဲမှာမမရတောက်တိုက်စရာကပြားလေးတစ်ပုတ်ကျွန်တော်ကူထားတာ၆တန်းကပြားလေးနော် ရွေ့ပြလိုက်ဦးမယ်၆တန်းမှာပါတယ်။ကပြံနေမရဖိုးစော်ကဲတဲ့။ကင်ကြီးကြောင်းကြီးထတာ။လွမ်းမပြေမမ်းမြေတတ်ပြီတော့ကန်းကြီးမှာစမ်းရကြတယ်နဲ့ဖျန်းလေကတုံတုံနဲ့လေတိုက်နေတယ်ပေါ့။တဲတဖက်တဲနေတဲ့ထဲရှိတယ်ကင်ကြီးနေတဲ့လေဆွဲဖြက်ကအလင်းလျောထင်ကင်ကြီးတို့ရာပြင်းကြီးမှာမိထဲလို့လို့တဲတဖက်တည်းဆွဲဖြက်ကအရင်လျောထင်ချမ်းလာတဲ့အခါကျတော့အရင်လိုလာပြီ။စောင်းလည်းမရှိဘူးထင်းလည်းမရှိဘူးကင်ကြီးကဘာလို့လဲတဲကိုဆွဲဖြက်ပြီးတော့မိချုပ်ပြီးတော့ မိလုံနေတဲတဲုတ်ဖြက်ပြီးလုံတာကျွန်တော်ခြံစည်းရိုးဖြက်ပြီးထင်းဆိုင်တလို့ပဲเนาะတဲတက်ဖက်တဲ့ဆွဲဖြက်ကအရင်လိုရော့ထင်းကရင်ဦးရာပြင်းကြီးမှာမိထက်ကလုံနေမပူပေါင်းနောက်စီကချမ်းရော့ထင်းအဖြူတောင်ခောက်တဲ့ဂျန်းကိုလာလွှမ်းတဲ့လိုလွားကဂျုံပါမှာငုံပါလို့ညွှရေကန်းကိုင်းလေးနဲ့ငုံထားသေးတယ်ဘေးကိုရှိုးတယ်ဆလိတ်တို့နားမှာထိုးပါလို့တောင်ရိုးမှာဘာသာပြော်ကြအမိုးခေါ်ဖိုးစော်ကဲတို့မှာကွင်းငူနှင်းညူမှာမစဲခင်ကတဲချက်တဲ့လမ်းကျွန်တော်ချက်သိမ်းချသွားတယ် သော့မှာချမ်းသာအနွဲ့တယ်လည်းမရှိထင်းလည်းမရှိကိုနေတဲ့တဲကိုဖျက်ပြီးကျွန်တော်မိဖို့မရှိလုံနေကြတာကြပြားလေးကတဲဖျက်တဲ့လမ်းနဲ့ကျွန်တော်တို့နိုင်ငံကတဲဖျက်တဲ့လမ်းမှာဖြစ်နေသလားကျूंနေထုတ်ရောကြောက်စင်းနေထုတ်ရောကိုကိုနေနဲ့ကျूंကိုသူများရောင်းကိုစားမဲ့ပုံစံကိုရောင်းဟာကိုထုံးမဲ့ဂက်စ်ကိုရောင်းကျွန်တော်တို့ကကရင်အိုကြီးတဲဖျက်ပြီးတော့မီးလုံနေလည်းမလုပ်နေဘူးလားအချမ်းပြေရောင်းတိတ်ကြောက်စီကကောင်းတာပဲကျွန်တော်တို့ကမလှဘူးပေါ့နော်ဒါကြောလှတော့ရက် လှတော့ရွာဖြစ်လာဖို့ကျွန်တော်တို့မှတာဝန်ရှိတာပေါ့ကျွန်တော်ပြောလိုက်ဦးမယ်တစ်ခစ်တစ်ခါတော့စာရေးဆရာတယောက်ရှိတယ်ခင်ဗျားတို့တောင်းကိုနောက်ဆုံးည9ရက်နေမှာလာလိမ့်မယ်စာရေးဆရာနေဝင်းမြင့်နဲ့မခင်ခင်ထူးလင်မယားနှစ်ယောက်မနေ့ကကျွန်တော်ဖုန်းဆက်တော့ကားပေါ်မှာကိုချုပ်ရည်တဲ့ကိုလိုမင်္ဂလေးပြန်သွားပြီတဲ့ဟိုကနေပြန်ဆင်းလာမယ်တဲ့မနေ့ညကစင်ကာပူကပြန်လာတာလေဆိပ်မှာဆိုက်တယ်တို့လင်မယားဇနီးမောင်နှံနဲ့ဥအောင်တင်နဲ့ဟောလာဥအောင်တင်ကစင်ကုမှာကြံခဲ့တယ်အဲတို့ပြန်လာပြီခုမင်္ဂလေးဒီညနေရောက်ပြီ ကိုနေဝင်းမြင့်ဝှဒုတေပုတ်ကြုံသွားတရရတယ်။အဲလက်ပြောလိုက်ဦးမြင်ဖောက်တယ်ဖောက်တယ်အတင်းပေါ့။ဝှဒုကဘယ်ခက်ကာလကိုရေးထတာလဲဆိုတော့မြန်မာဆိုရှယ်လီလမ်းစဉ်ပါတီခက်။ဝှဒုရဲ့ခေါင်းစဉ်နံမရ Nest ကော်ဖီ။အခုကျွန်တော်တို့ခင်ဗျားတို့တောက်နေတဲ့ Nest Coffee ပေါ့။အဲ့ဒါမဆလာခက်ကာရတဲ့။ရင်းနှင်းကြောင်းနားမှာရွာရွာရှိတယ် रे ။ရွာလေးနံမရစည်းဂျင်ကုန်း။နော်ရွာနံမရစည်းဂျင်ကုန်း။ကောင်းလေးတစ်ယောက်ရှိတယ်။အဲ့ဒီကောင်းလေးနံမရခြံထွန်းအောင်။ ယွာကတောယွာလေးတက်တဲ့ဆိုတော့လဖိတ်စင်တဆိုင်မဲရှိတယ်လဖိတ်လေးတနေ့ကိုခွက်အစိတ်30လောက်ရောင်းတယ်တယွာလုံးမှာအားလာပဲတော့မရှိတယ်ပြန်တဲ့ကောင်ထမင်းကျမ်းစားနေတာကော်ဖီအတော့တူတစ်ယောက်ပဲရှိတယ်အဲ့ဒီလူကခြံထုံးအောင်သော်ကော်ဖီနည်းနည်းကြိုက်တယ်အဲ့တော့အဲ့ဒီယွာလေးကဘလောက်များခေါင်တယ်ဆိုရင်အညာယွာလေးဆိုတော့တေခေါင်းညက်ဆိုင်တဆိုင်ရှိတယ်စက်ဘိန်းအပေါက်ကလေးလေးပါလေးဖြေဆိုင်ဆိုင်ရှိတယ်နွေရောက်လာရင်ကြင်ရင်ရောင်းတဲ့ဆိုင်ဆိုင်ရှိတယ်ကြံတော့ဘာမှမရှိရင်းနှံချောင်းကိုတက်တက်ဝေရလား တနေ့ကျတော့ခြံထုံးအောင်အဲ့မှာ तू ကဘာလဲသူတယ်ရ်ကဘာလဲဆိုတော့မနဲ့မိုးလင်းလာရင်ကော်ဖီမတော့ရဲမလေးနိုင်ရင် तू ကအဲ့အာနိုးတာနဲ့စီးကြက်ဆေးပတ်လေးလေးကောက်ဖွာပြီ तू ကနည်းနည်းလေးလေချင်းလေးတက်တယ်ဖွာရင်နဲ့အေးအေးနချက်တော့တက်ပြီဆိုတော့ကော်ဖီတောင်းပြီအဲ့ဒါနဲ့ရွာလေရ်ဆိုင်လေးသွားပြီးတော့ကော်ဖီတစ်ခွက်ဆိုတာနဲ့ तू က तू တယောက်တည်းတောက်ဖို့ထားတဲ့ကော်ဖီမှုန့်မြုံးရနေပြီစက်ကူလေးနဲ့ထုတ်ပြီးတော့တောဆိုင်လေးရဲ့နန်ညာမှာ तू ကထိုးထားတာပြီးတာနဲ့အဲ့လားလေးကိုထုတ်သုံးစားကော်ပြီးရင်သူ့ကိုဖြိုပစ်လိုက်တာပြီးရင်ပြန်သိမ်းထားသူ့အတွက်ပဲဒါဘယ်သူမှမတော့ဖို့ အဲ့ခါကျရင်ချန်တော့အောင်ပါလို့လဲဆိုတော့ကော်ဖီဖြော်လေးကိုဖြော်ပြီးတဲ့အခါကျရင်ဆက်လေးလေးတော့လိုက်ကော်ဖီလေးတငုံတော့လိုက်စစ်ကျနေတော့ပြီတော့ကော်ဖီလေးပေါ့ဆက်လေးလေးဖြော်လိုက်တော့လိုက်နောက်ဆုံးအနှစ်ကလေးလေးကျန်တဲ့အခါကျရင်ရေလေးလေးထည့်ရွှီးပြီးတော့လက်လက်တကြွေလေးလေးပေါ့ဆေးဖြော်သလိုဗမာစရရင်ဆေးဖြော်သလိုအဲ့ကော်ဖီမို့တော့ခဏနေပြီးမှ तू ကတောက်ချတာအင်းဒါတော့ရေးပါနော်အင်းတောက်ချတာအဲ့လိုနဲ့တောက်ပြီးတဲ့အခါကျရင် तू ကလေးလေးနှစ်ချက်တက်တယ်အေးအေးဆိုပြီးကျင်းနေတော့ပြီကျန်သွားတယ်ညစ်တူကသူကသိစ တနေ့ကြတော့ထူထူဆန်းဆန်းအင်းရှင်းမကောင်းမလေးတယောက်လာရက်တယ်။ဦးချံထုံးအောင်ရှိပါတေ म, म ာ့လား။ချံထုံးအောင်မင်းမထမင်းချက်နေတယ်။သားသမီးမရှိဘူး။ကိုချံထုံးအောင်မင်းရှိရင်လာမင်းနေတယ်တဲ့။ဟဲ့ဘာလဲဟားအဲဘူးမပါလားဘာလဲတဲ့။ဒီမှာဒီမှာဆိုပြီးတော့လက်ထက်မှကန်လာတာဘာလဲဆိုတော့ကော်ဖီတစ်ခွက်ဖြောလာတာ။ Nes Coffee ။ Masala Cake ကရှားရှားပါပါပေါ။အခုဒီမှာဒီထက်မှရှိနေတယ်ချွတ်ကျွန်တော်နဲ့ငယ်မြဲတူတူမလေးယူမသိနိုင်ဘူးနော်။တမီးကကော်ဖီမစ်တွေကိုဘယ်နေရာဝယ်တော့တော့ရနေတာဟုတ်။အေးဒီအိတ်မတိုင်ကြရင်တော့ဒီတိုင်းသွားတာနော်။ဟွန်း။ဆိုတော့ Nes coffee ပါတဲ့ကိုချန်တော့အောင် ਨੇ မမပေးခိုင်းလိုက်လို့ဆိုတော့မလှမ်းမကမ်းมาเจอဆယ်မြောင်းတဲရှိတယ်ဆယ်မြောင်းအရာရှိရိတ်တာဆယ်မြောင်းခိုးကြီးရဲ့ကတော့မိမဆိုတော့ coffee မကြိုက်ဘူးသူအဲ့မှာသူရန်ကုန်ပြန်ကန်နှီးမှာယောက် जा တွေရောယောကမတွေရောပြန်ကန်နှီးမှာ coffee မုံလေးနည်းနည်းဂျန်တန်နဲ့ဖြော်ပြီးတော့လာပေးတာဂျန်တော့အောင် coffee ကြိုက်မှန်းသိလို့အဲ့ဒါဂျန်တော့အောင်တောင်းလဲတောင်းကြည့်လိုက်ကိုအကျောစိတ်သွားတာပေါ့ဗျာ Nes coffee လေးအခုခေတ်ကျွန်တော်တောင်းတဲ့ဟာအဲ့ခေတ်ကရှားလောက်ဦး တော့တဲ့လေခါကြတော့အချောတွေပါလေအချင်းပြေးသွားတဲ့ခါကြတော့ကောက်လိုက်တာဒီ coffee ဆိုပြီးတော့အဲ့ဒီဘွေကြီးကတော်အိမ်ပေါ့ဆယ်မြောင်းကအရာရှိကိုတိုးมาဘွေကြီးခေါ်တာဟဲ့အဲ့တော့အင်ဂျင်နီယာဘွေကြီးခေါ်နေတာဘွေကြီးကတော်စီလက်ပြေးပြီးရောမမမမအဲ့တော့ဘာ coffee ခေါ်လဲပြားဆိုခွဲလေး catenin တဲ့ခါကြတော့ကဲချန်ထုံးအောင်ရဲ့အဲ့ဒါရန်ကုန်ကယူလာတဲ့ coffee ရဲ့ငါရောက်ခါမှရန်ကုန်ကပါလာလားတမနာရုံအောင်အောက်မှာပေါင်ခိုးဝင်ရတာတဲ့ဘန်းလေးတွေနဲ့ရောင်းတာရန်ကုန်မှာပေါင်ခိုးစားရှိတိုင်းတော့ဆက်ပြားလေးပေါင်ခိုးဟုတ်တယ်မလားအိတ်ခစ်ကတမနာဆိုင်ဆက်ပြားပေးတာစိကရက်ကပေါင်ခိုး လူကြီးတွေမမေ့မြေနော်ဖုန်းပင်တွေပက်ကားတွေဗာရီယာပေါန့်ကိုနိုင်ရပေါန့်ကိုကျွန်တော်ခက်ကစက်ပြားပေါန့်ကိုမဆာခက်ကအလုံးပေါန့်ကိုပစ္စည်းခက်ကိုနော်ရေဒီယိုပေါန့်ကိုကက်ဆက်ပေါန့်ကိုကက်ဆက်ခွေလည်းပေါန့်ကိုဟုတ်တယ်မအားလုံးလေကျွန်တော်တို့တရားပေါန့်ကိုလေဒီကအားလုံးပေါန့်ကိုလေနုစီဆိုတော့အဲ့ခက်ကလာပြီဆိုတော့ဒါလေးပါလာတာတဲ့ငါတို့ပေါန့်ကိုဝဲလာတာအခုငါတို့ဧည့်သည်တွေပြန်တော့မယ်တဲ့နင်းကော်ဖီကြိုက်တယ်မှန်းပြီးလို့နင်းကိုဖြောပြီးတစ်ခွက်ပေးတာမမရဲဒါကူမတော်ရဲကျွန်တော်နင်းနေအောင်ကျွန်တော်တိတ်ကြိုက်တာရောင်းစရာရှိရောင်းပါဆိုတော့ကွာမိမဆိုတော့ကော်ဖီမကြိုက်တဲ့အမျိုးအစားဆိုတော့ အမေလေးချန်ထုံးအောင်ရေနင့်မလဲဒုက္ခပါလားဟဲ့။ယော့ဟာဒီမှာဘူးထဲမှာလေးပုံတပုံကျန်သေးတယ်ငါရောက်ခမသောက်ထားတာ။တို့မနဲ့ရန်ကုန်ပြန်ရမှာနင့်ကိုတောင်ပဲနေခဲ့မနင့်ကဝီစကီသမားကော်ဖီမကြိုက်ဘူး။သူကညနေဆိုရင်ဂျော်နီဝါကာလေးနဲ့ဆိုတော့အဲ့ဒီဘူးလေးနေယူသွားဆိုတော့မှဝမ်းတာပြီးပိုက်ပြန်လာတာ။အခုခေတ်ကျွန်တော်တို့ဆိုင်ထဲမှာရရနေတဲ့ Nescafe အဲ့ဒါလေးကိုအိမ်မှာတစုံဖြော်တော့လိုက်ဟာကျက်သေးနေထားသွားလိုက်တင်းလေးတော့တစ်ခွက်စာပေါ့ဖြော်ရင်းဖြော်ရင်းနဲ့နှစ်ပတ်လောက်ကြာတော့အားလုံးကုန်ပြီ။ရေနည်းနဲ့ကျင်းတော့နောက်နေ หยอดเลยอ่ะใส่ตัวบิไอ้กาแฟตู้ประเสกโกมาโดดหลอวุหลีมาโดดหลอวุดีแท้มาตะคูจ๋นต้อมแม่ญินันกะจ๋น่อแท้เซ่เหน่หลองเงินแมะตู่ตู่มาเมียญีร้วกะรออั้นอาตินเน่มาเปะหอบปะมั้ยละเปาะตะเก็ดตะขาต้งมาตะมี้ร้วอขุต่วยเนียะเดใส่มาต่วยเนียะเดสัตว์ป่ามายดีออหลอเวลโลไม่อยากอูดาหมองโก๋วนพั้นลุยะเดอะโซย่าปิสิ่ดาอารองไกหน้าซอรอตะมาหมามาใส่แหมเปะถုတ်เบิดซิเกเด่2မျိုးแมะชิเดดู้ยะเน่บานเน่เลยขะป้องเน่หอดำมั้ยละ ကျွန်တော်တို့စောက်တော့ထက်တဲ့အခါမှာတမီးလို့ရေးတန်းစီရဆီယားတို့ကအဲဆူရပါဆူအဲဆီယားမဒေါက်တာတင်နေဝင်းတို့အိမ်ရဆိုရင်စောက်လေးနဲ့ရောဆီကရက်ဆယ်လေးပေးတာတခုမဟုတ်ဘူးဆယ်လေးလောက်ပေးတာရော့နိုစီတခုဆက်ပြီးအဲ့လိုပေးကြတာကိုကျွန်တော်တန်းစီရတာကိုတမီးလို့ရေးဒီဆန်တီမားမရောက်ရောက်ဦးဆိုအဲ့လိုခကြည့်ခက်တန်းလာရတာကိုဆိုခြံတော့မှာဒါလေးလက်ကုံတော့တောက်စီယာမရှိတော့ဘူးတောက်စီယာမရှိတဲ့အခါကျတော့ဘာဖြစ်သွားလဲဆိုတော့ဟိုးဟာလဲမတိုးတဲ့အခါတပိပင်းလင်းလင်းဖြီးပြီးတော့အိမ်ထဲမှာအဲ့ Coffee လည်းမတောက်တော့ဘူးအဲ့လိုနဲ့ မစားနိုင်မတော့နိုင်ဖြစ်နေတဲ့နေဝင်းမြင့်မထုတ်ဆက်တက်ရဆိုတော့သူကတယောတာကိုမှိုင်းတွင်မှိုင်းတွင်နေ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 ပဲ၃လေးလာကြာတဲ့အခါမှာခြံထုံးအောင်ဆုံးတယ်အာဓုဘချတယ်သူချတဲ့အခါမှာဆိုရင်သူကြိုက်တဲ့ကော်ဖီအဲ့ Nest Coffee ဘူးလေးကိုခြံထုံးအောင်ရဲ့လက်ထဲကိုထည့်ပစ်လိုက်တယ်အယူရညှက်ပြီးတော့အဲ့ဒီတိုင်းအာဓုဘကိုမြှုပ်လိုက်တကြိုလိုက်တယ်မြှုပ်တာမီးတကြိုတာမဟုတ်ဘူးညီကြီးကမြှုပ်လိုက်တာအဲ့လိုနဲ့နှစ်ပေါင်း၃၄၅၀ကြာသွားတဲ့အခါဒီနေ့ခေရောက်လာပြီပေါ့နွားចောင်းသားတယောက်ကအဲ့ဒီရွာထိပ်က ကွင်းမြင်တနေရာမှာနွားကြောင်နေတယ်တဲ့တင်ញိုင်းကုန်းလေးကလည်း AI မြေကြီးကရေတိုက်စားတဲ့အတွက်တချို့ခေါင်းတွေပါ၄လဲပေါင်းနေပြီပေါ့ညနေဆောင်လျှောက်လာရင်လျှောက်လာရင်တန်လန်းနေမြေပုံတစ်ခုကပေါင်းနေတယ်လူလွားအသားတွေမှမရှိတော့ဘူးလေ2340ဆိုတော့အယိုးတစ်ခုပေါင်းနေတယ်လက်ဖြံယိုကြီးတဲ့လူတစ်ယောက်ကလက်ဖြံယိုကြီးအယုကတော့မဆွေးတော့ဘူးကိုလက်ထက်မှာဘာကြိုင်ထားလဲဆိုတော့အဲ့ဒီ Nescafe बू ကိုပလင်းပလင်းပေါ့ဖန်ပလင်းကို깟ထားတာအဲ့ဒါကိုခြံနှုံးအောင်တွေ့တဲ့အခါကျတော့လက်ကိုသူကမကြောက်ဘူးဒီပလင်းကိုလိုချင်တော့ပလင်းလေးကလှတယ်အလဲ chainId လေးနဲ့ဆိုတော့ခါလေးကအသိမ့်လေးဆို လက်ကိုဆွဲဖြီးဖြီးလို့မရဖြီးလို့မရလက်ကိုအရိုးដုံးနဲ့ရိုက်မရပေါအဲ့ဒါကြီးကိုင်းလာပြီးရွာထဲပြန်လာတာရှင်းမီနောက်မီအဖိုးကြီးတောင်နဲ့တွေးတဲ့ခါကြမှာဘာကြီးဒီပလင်းလေးကျတော့လိုချင်လို့ဖင်လေးနဲ့ကောင်းလေးနဲ့ကကားကားလေးခါလေးကသိနေတာကိုချစ်စရာလေးငံပြိုင်လေးပါလေးထင်းလို့ရတယ်ပေါ့ဆိုတော့မအတင်းအဖိုးကြီးနဲ့တူနဲ့ဘာနဲ့ရိုက်တော့မှဒီပလင်းလေးထွက်လာတယ်တဲ့လူလက်လက်ရိုးကြီးကကျေမတော့သွားပြီဘာကြီးပေါ့အဲ့လက်ကဘာလို့လဲလို့ထင်လဲပေါ့အဲ့ဘာကြီးကတခွန်းနဲ့ပြောတယ်အဲ့ဒါခြံထုံးအောင်လဲကွာလေတို့ရွာသားခြံထုံးအောင်တစ်ခက်တစ်ခါတော့က next coffee ဆ e e, so, oh, si ne ွဲလန်းရင်းနဲ့တည်သွားတဲ့အတွက်သူ့လက်ထက်ကိုထည့်ပေးလိုက်တာတဲ့အဲ့မှာဟိုကောင်လေးကအော်အန်အောဆရာပါပါဘာကြီး啊လို့ဖြစ်သွားတယ်တဲ့ဝတ္ထုဆရာအဆုံးသတ်ထားတယ်ကောင်လေးကအန်အောမယ်ဆိုအန်အောဆရာပါပဲတဲ့ဒီနှစ်ခစ်ရည်နဲ့ကြောက်မလှမကမ်းမှရှိနေတဲ့ယွာလေးတွေပါစည်းကြင်ကုန်ယွာလေးမှာစတိုးဆိုင်တွေပေါ်လာပါပြီတဲ့ကြိုက်တဲ့ coffee တောက်လို့ရပါပြီကြိုက်တဲ့ဘောပင်ဝယ်ရဲလို့ရပါပြီတဲ့ကြိုက်တဲ့စီးကရက်ကောက်ဖောက်လို့ရပါပြီတဲ့ကြိုက်တဲ့ဆပ်ပြာနဲ့တက်လို့ရပါပြီတဲ့ကြိုက်တဲ့နှုတ်မောင်ဖျော်တောက်လို့ရပါပြီတဲ့ ကြိုက်တဲ့အရက်ကိုထောက်သလိုရပြီတဲ့ကြိုက်တဲ့ဘီယာဘူးကိုတောက်လို့ရပြီတဲ့အဲ့လိုသုံးထားတာအိုဒါကကိုနေဝင်းမြင့်ရဲ့ Nescafe ကျွန်တော်ရင်းထဲမှာတမိုင်းစာအုပ်ထုတ်ကိုသင်လဲရသလိုပဲเนาะအိုးလို့တစ်ခက်တစ်ခါတုံးကကျွန်တော်တို့ဗဟုအုစီးစနစ်เนาะစီဝါရီကိုအစိုးရချုပ်ကြင်စင်ကလာတော့ကတို့နိုင်ငံသူနိုင်ငံသားများငတ်လိုက်တာရုပ်ဆိုးလိုက်တာတမမမဆိုင်မှာတွမ်းတန်းစီတဲ့ခါကြရင်စီစာအုပ်နှုတ်ထက်မှဒူရတပူဟုတ်တယ်เนาะအိနှိမ့်သွားမှဒူရတပူ တဝစီဆဲလက်စီခွဲဥခဲ့ကြရတယ်ကျွန်တော်တို့အေးဒပလင်းတောက်ဖို့ကျွန်တော်တို့တန်းစီကြရတယ်ဟုတ်တယ်မလားဘာလီပလင်းရဖို့ကျွန်တော်ကုဒင်စီခေးရတယ်ကျွန်တော်အမီကျင်စာနဲ့ဆုံးသွားတယ်တားရတဲ့အေးတောက်ချင်လိုက်တာတဲ့ဘာလီကျွန်တော်မလဲလေးနာရီတန်းစီတယ်ပန်းစွမ်းထိတ်ကအခုကုံထဲလုထရတာဟာကျွန်တော်ပထမနေ့နေမရဘူးနောက်နှစ်ရက်စီမှရတယ်ပစ္စည်းပစ္စည်းအားလုံးဘယ်သူကချက်ကြိုက်ချက်ကြင်ထားရလဲအဆိုးရရကချက်ကြင်ထားတယ်လီမီလုံးနေအဆိုးရရကရောင်းတယ်မိချောင်းကိုအဆိုးရရကရောင်းတယ်နှုတ်မုံအဆိုးရရကရောင်းတယ်စီးကတဲ့အဆိုးရရကရောင်းတယ်အေးအဆိုးရရကရောင်းတယ် အဲ့လိုတစ်ထားတဲ့အခါကျွန်တော်တို့ကပစ္စည်းတခုရောက်ဖို့ခက်လိုက်တာအဲ့ဒီအခက်ကလာတော့ကျွန်တော်တို့နိုင်ငံကြီးအယုတ်ဆုံးဒေသအယုတ်ဆုံးရွာအယုတ်ဆုံးအရက်ပေါ့မှတ်ဘူးလားခုတော်ပြင်းနည်းနည်းပါးပါပွင့်လင်းလာတဲ့အခါကျတော့ဒီနေ့ခေလူငယ်လေးတွေကကိုဝဲချင်းနဲ့ဘော့ပင်ကိုပတ်စံရှိတယ်ကတော့ဝဲရေးလို့ရပြီဗျာကိုပတ်ချင်းနဲ့나이ကိုပတ်လို့ရပြီဗျာကိုတော့ချင်းနဲ့အရက်ကိုဝဲတော့လို့ရပြီဗျာဘီယာဆက်ပြတ်နှုတ်မှုအချင်းနှုတ်အကုန်မနော်ဝဲသွလို့ရပြီပေါ့ဒီလို၀တ္ထုမျိုးကိုဖတ်ချင်းအားဖြင့်ဘာသောတူလဲဆိုတော့ ตัวบาโกตัว30ตัดตาเลยเสือรออืมตะปาตีเด้เนี่ยเปใหญ่แปะไม่ใช่หอดเนาะตะหยอกแท้เนี่ยซีกั่วกูอซวยะหนิบี้จี้ซูทําเลยสุยินอเปใหญ่ใสไม่ใช่แต่ปิดูลูลูนี่ตกหอกจาเลยนัวมาจาเลยงัดจาเลยด่าโผปะล่ะฮล่ะดีสายเยสเสียอยู่เฉยๆก็บาเลยสุรอด่าမျိုးเปဖြတ်တင်เนี่ยပို့မဟုတ်ล่ะเนาะด่าမျိုး ళి ปပဖြောက်တင်เนี่ยပို့ด่าမျိုး ళి ปပဖြောက်ตัวได้ခါจ่ายยินบาเลยကျွန်တော်တို့နေแท็งเนี่ยอะยะ deities บาเพิ่นเลยหลับปะတော့อะยะ deities ผิดลาเล่มตุดอกอยู่ยีตาตึ๊ดจ่ายตาบี ลาบาลีเมกวยนี่หญ่าจายดีโลวัตถุမျိုးอะจ่าတော့ကျွန်တော်တို့ဘာကိုပြောမလဲဆိုတော့ခက်ကြီးတခက်လုံးမဘာနဲ့လေဝတ္ထုတပုတ်แท้เนี่ยตူว่าเย้ยလိုက်တာနောက်တပုတ်ကျွန်တော်ပြောအောင်မิလူတယောက်แก่โกကြီးโกချင်းတရားပေါ่အဲ့ဒါကတော့ကျွန်တော်ကတော့ကြမ်းတဲ့ဟာမပြောတော့ဘူးအောက်မှာထိုင်းနေတယ်နော်အောက်မှာထိုင်းနေတဲ့ဆိုင်เสียမှာကျူးရဲ့ဝတ္ထုတပုတ်ပဲကျွန်တော်ကမမှတ်ရ तू မျက်စိ तू နမ်းမြင်လိုက်တာနဲ့ကျွန်တော်တူတို့ပြောလိုက်အောင်မิနိုင်ငံသားနိုင်ငံသားတွေပေါ့နော်တယောက်ချင်းတယောက်ချင်းရဲ့စိတ်နေသဘောထားတွေကလေဖြောက်မတ်ဖို့လိုတာပေါ့နော် လူရဲတ so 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 bon so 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 ာခစ no. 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 ်ကလည်းကောင်းမလို့လူရဲအဆူအဆင်းကလည်းကောင်းမလို့လူရဲအဆူအကြီးကောင်းနေတဲ့လူရဲပြက်နေလို့မရဘူးလေလူရဲကောင်းနေပြန်အဆူကဘာကောင်းလို့မရဘူးလေနေဝင်းမြင့်ဝတ္ထုကလည်းဆိုရင်ခစ်စနစ်ကိုတုံးသက်တာဟုတ်တယ်မလားတပါတီတဲ့เนဟုတ်လားဈေးွက်ကိုเนาะဘ ਹੁ အူးစီးထုက်กันញင်အဖြစ်လူတို့တို့ခါဟုတ်တယ်တယောက်သူရေးထားလာဆ ям မကျူးရဲ့ဝတ္ထုကကြတော့ဘာလဲဆိုတော့တချွေလဲဖတ်ဖို့သူရှိမယ်ကြောက်တိုင်နဲ့တိုင်เนาะအဲ့လာကိုကျွန်တော်လည်းတချမ်းတော့ပြောမှာပေါ့ကြောက်တိုင်နဲ့တိုင်သူရေးဘူးดิချင်းတောင်နောက်ခံချင်းတောင်ရဲ့ဆိုတော့ဒေါ်ကျူးနဲ့ကျွန်တော်လည်းတော့အောင်မေเนาะချင်းတောင်เนาะ ချင်းတောင်သွားအောင်မယ်ကလေးနဲ့ဖလန်းနဲ့ဟာခါနဲ့เนาะပက်ဆန်ရောက်နေပြီဖုံကြီးကပက်ဆန်ဆယ်သိန်းပို့ထားရကျွန်တော်စီဟိုလေသွားအောင်မှာခမသတိရတယ်မယ်ဟိုဒေါ်ကျุပါတာပဲကျွန်တော်မှာခမမှတ်မိနေတယ်ချင်းတောင်သွားအောင်မယ်ကျွန်တော်တို့လေเนาะထားလိုက်ပါတော့ချင်းတောင်တန်းမှာကြိမ့်နိုင်မယ်ဆိုရင်အချမ်းမင်းကဗာလေးတွေ့နေလဲဆိုရင်တောင်တန်းမှာကြောက်တိုင်လေးတွေကြောက်တိုင်လေးတွေရှိတယ်အဲ့ဒါဗာလဲဆိုတော့ memory ပဲ memory ပဲပေါ့เนาะအမှတ်တရကျွန်တော်တို့လောက်ကောင်းရတဲ့ဗန်တော်လောက်ကောင်းဒေါ်ဝိုင်းတော်လောက်ကောင်း တယောက်ယောက်ဆုံးမသွားတဲ့ခါမှာဆိုရင်ကိုယ့်ရဲ့ယင်ထဲမှာအရောက်ဆုံးကိုယ့်စိတ်ကိုအတိအကျဆုံးစာသားလေးတွေထိုးပြီးတော့ကြောက်တိုင်လေးတွေကိုအမှတ်တရထိုးလို့ထိုးတာရှိတယ်ချင်းတောင်တန်းမှာထားလိုက်ပါတော့တနေ့ချင်းတောင်မှာရှိနေတဲ့ဖလန်းဆေးယုံမှာရှောင်လေးတယောက်တောင်ဝန်ကြာနေတယ်ပရမဟုံးဆုံးရောက်လာတဲ့လူနာကဘာလဲဆိုတော့မောက်ဆိုးတယောက်လိုရင်းတူရှင်ပြကြပါဆိုမောက်ဆိုးတယောက်ရောက်လာတယ်မောက်ဆိုးကြီးကဘာလဲဆိုတော့တဖုံးกินစာတော်ချင်းမိုင်းပြောင်းတော့နည်းနည်းပါမိုင်းလခွန်းတော့ တဖုန်းကင်စာဒီသွားအောင်ချီကသွားတဖုန်းနေအကုန်လုံးစားပြီးတော့အນາကြီးကစားပြီးတော့မှကြီးလိုက်ရင်အကုန်လုံးဒါတွေကိုမြင်နေရပြီသွားတော့မှကသူကသူ့အလောက်ကပါလဲဆိုရင်ဆင်ဖတ်တဲ့မဟုတ်ဆိုဆင်ဆင်တတ်တာဆင်တတ်မယ်အဆွေကိုရောက်မယ်ကျွန်တော်နိုင်ငံမှာဆင်သည်နိုင်ငံတော်ပိုင်ကျွန်းတယ်လို့ပဲလူတယောက်ထဲရနေပြီပိုင်တတ်လို့မရဘူးဆင်ဆွေဖျက်လို့မရဘူးနိုင်ငံတော်ပိုင်နော်တော်ရင်တတော်ဝါများဥပဒေဆိုတာရှိပါတယ်မမတ်ရရကျွန်တော်ကြံခဲ့တဲ့နှစ်လလောက်ကကျွန်တော်ဟိုပသိမ်ကနေပြီးတော့ကျွန်တော်မြန်အောင်ကြံရင်းကိုကျွန်တော်လာတာလေ จนหน่่นย้อนถ่าพี่รอส่ายแก่เนี่ยโหยะคันยูมาเบี้ยจ๊ะจนตัวล่ะอดทวินแลหมดพูเนาะปะต๋งเนี่ยญาญจังเกมายะทาลั้นสิได้จนไม่ซีอูก้าลั้นสิได้ไม่ซีอูจนโหเบี้ยยะคันยูมาเบี้ยหน้าอ่ะลิตองฉีใต้จนตัวล่ะคีเจ๊งไล่ตาชีอ่ะหลูว่าญี่เบอะถั่วหลูส่ายแก่ชีได้ก่ออ่ะยีเสร็จนี่จนลาเสินนี่แหฮะยีดิบาละหาซูยีดิชีอ่ะหลูว่าเสียโชวะเลยฮ่าๆจนญี่ดิญาเลยตูว่าเลต้ายတော့ญี่เยจนลาเสินตาตะเนียยกเดไข่จ้าจนเราส่ายเลนๆเนี่ยวนเลยยูมาเบี้ยส่ายเล่เบี้ย ဆိုင်မုတ်ချိတ်ထားတယ်မိမကြီးပြောပါပါကြီးကင်မကြီးအီဆိုင်အတွင်း၌တဘာဝတော်ရင်တက်တော်ဘာများကာကွယ်ကြီးဥပဒေနဲ့တစ်တော်ဥပဒေများအရတားဆီးထားသောတက်တော်ဘာများကိုရောင်းချခြင်းမပြုပါအဲ့ဒါကျွန်တော်ကပွင့်လင်းပြန်တောကောင်သားလေးကိုစားချင်တာကြီးသားလေးတွေဆက်သားလေးတွေအနာကတော့ပြီးမရတယ်အန်တီကြီးတို့အမိုးလို့ခေါ်တော့ပါကင်မကြီးဆိုတော့ဘာသားတွေရလဲတောကောင်သားအကုန်ရတယ်တဲ့ဟောကွာစာနဲ့တခြားစီတို့ဗျာကွာလဲဟော တကယ်အဖြစ်တကယ်အဖြစ်เนาะကျွန်တော်တို့ကတားတော့တားထားတာပဲချနေတာပဲဟုတ်တယ်မလားရခိုင်ရိုးမတကြောမယုံရင်ခင်ဗျားတို့ခိုးဘက်ခိုးဘက်ငပလီနဲ့ကတ်နေတဲ့တကြောလက်ကြည့်ပါလားကျွန်တော်တို့ဟာလားလုံးသားတို့လုံးခင်းတို့ဂျိတ်တော်တို့စိန်တလီတို့တောင်ကျိုးတို့တိုင်ကျိုးတို့ကျွန်တော်ချက်သွားလိုက်ရွာကြီးအကုံရတယ်ရခိုင်ရိုးမဘွာတတ်လိုက်အကောင်နေဆိုတော့ဆင်းတော့ဘာလို့လဲအဲ့ဒီအတိုင်းတားဆီးထားတဲ့အကောင်ပါเนาะအဆွဲဆိုတော့ကျွန်တော်ဖျောက်ခွင့်မရှိပါဘူးခိုးပြရင်တော့ရတာပေါ့အဲ့ဒီမဆွာအီမဆွာ တော်ကြီးတို့တွေကမဟုတ်စွာအိမ်မဟုတ်ဆေးုံရောက်လာပြီတဖုံးကင်စာနဲ့နောက်ဆုံးနေများတင်းရသွမ်းမယ်လို့တော့၄ဆောင်လေးကမေးတယ်မဟုတ်ဆိုကြီးဘာဘာသာကိုးကွယ်သလဲခရိယံဘာသာကိုးကွယ်သလားဗုဒ္ဓဘာသာကိုးကွယ်သလားဗုဒ္ဓဘာသာဆိုရင်ဗုဒ္ဓဘာသာဘုန်းတော်ကြီးကိုခေါ်ပေးမြဲတရားနယ်နန်းနန်းဘာဘာနာဖို့ခရိယံဘာသာကိုးကွယ်တယ်ဆိုရင်ခရိယံဘုန်းတော်ကြီးကိုခေါ်ပြီးတော့နန်းနန်းဘာဘာတရားလေးပါလေးပြခိုင်းမြဲဘဝကုကောင်းအောင်စိတ်အေးချမ်းသာအောင်မဟုတ်ဆိုပြန်ပြည့်တဲ့စကားရှင်းနေ I have no religions ဘာဘာသမားမရှိဘူးကွ တော့ပါတာမယ် रे हा के दाश्त ဝင်ခမသေသွားတဲ့ခါကျရင်ခမမလိုချင်တယ်လေအဲကျွန်တော်ကြောက်တိုင်လေးဆိုက်ပေးပါတဲ့ကျွန်တော်မိမခေါ်ပေးပါမိမရောက်လာတယ်တို့တို့တို့မှားတယ်မှားတယ်လိုရင်းနဲ့အဲ့ဒါပဲငါသေရင်ငါအလောင်းကိုမြှုပ်ချရင်လည်းမြှုပ်မိသိရှင်လည်းဒီတော့ရိုးပညာယူဖို့ဗျာတကူပေါ့အဲ့ဒါလေးဟုတ်တဲ့အဲ့ဒီချင်းတောင်တန်းတနေရာမှာမြှုပ်ပြီးတဲ့နောက်ကြောက်တိုင်လေးဆိုက်ပေးပါပြီးတော့ငါရင်နေတဲ့စာသားလေးခုနင်းထုတ်ပေးမှားခဲ့တယ်တဲ့သေတယ်ဘုဒ္ဓဝါဒါပဲဟိုဆွေသေပြီးတဲ့အခါကြောက်တိုင်လေးနဲ့ဆိုက်လိုက်ပါ रे တဲ့စိုက်ဆိုက်လိုက်တဲ့ခါကျတော့သွားကြည့်တယ် တော်ချီးတဲ့အခါကျတော့ကြောက်တိုင်မှာရေးထားတဲ့စာနော်အမလီအန်ချီးမခံမပေးကျွန်တော်မုတ်ဆိုးကြီးတဲ့ညမစင်ဆွယ်မြားကြီးအလှပနဲ့ညမကနှုတ်ပန်းမြားကြီးဂုံကျက်တေကိုကဘာသူကဘာကားမြားလေးစားလာရင်အလို့ငါဆင်ကြီး35ကောင်ကိုတတ်ခဲ့ပါသည်တဲ့ကျွန်တော်တို့ကတို့ထားတာအဲ့ကြောင်မှကျွန်တော်ကဟာနော် လောက်တာကတမျိုးမှတ်တမ်းတင်တာတမျိုးပေါ့မြင်နော်တန်းပြီကိုကြောက်ထက်ကြောက်အောင်လုံးမဲ့လူတချို့ကလဲတန်းပြီကိုငါကေတာပြောသူလို့ပေါ့ပြောကြတယ်လीအဲအဲ့လိုမျိုးဖြစ်မှာပေါ့စင်းနေတက်ပြီးတော့နိုင်ငံရာဘူအဆွေရောင်းနေកောင်းမှာဘာလဲဆိုရင်သူ့အပြစ်သူမတင်မဲနဲ့သူကဘာလဲဆိုရင်ညီမယင်ကြီးမှုနဲ့နော်ညီမအမှုပညာကိုကဘာလေးစားပေါ့လောက်တာပါတူအထိုးထားတာနော်ကျွန်တော်မဆိုးကြီးသည်နော်ညီမဆင်ဆွေအမကြီးအလှပန်းနဲ့ညီမကကနုတ်ပန်းမျိုးကြီးဘာလဲဟာဗတံဖိုးမျိုးကိုပေါ့ဗျာကဘာသူကဘာသားမျိုးလေးစားလာရင်အလုပ်မှာ 132ကောင်တိတိကိုတတ်ခဲ့ပါသည်တောက်ဆိုင်ချိုးထားတယ်တဲ့ဒါ ਪਰ မတ်ကြောက်တဲ့ဒုတိယကြောက်တဲ့ငါကျတော့ចောင်းស ਿਆ លីយកလာပြန်ဟောဆေးုံបို့មូលណេះញ៉ះស ਿਆ លីបို့ဗျាချင်းណောင်ណាំបោះស ਿਆ លីបို့យកလာတဲ့အခါကျတော့ស ਿਆ លីရဲ့ယောဂါဘာလဲဆိုတော့ဝင်းမဲတွေတွန်းနေတာเนาะနားနေမနာဖော်နေနာបါတော့เนาะဝင်းနေတွန်းနေတာအမဲနေကြီးပဲ तू อ่ะအစားတော်မှားတွားတာအဲ့ဒါ ਨੇ ស ਿਆ ងលីហាក់មីដែរခំណោះសងជិនយកနေ ಬಿ ប াড়ি ញ៉ះលុះថាជិនတယ်លပြောបါဆိုတော့ เสียเหลี่ยทุกคนแหมาตัวได้สาดันทุก้านน่ะเว้ยไอ้เสี่ยนี่หนาวจ้องเปลี่ยนကြီးတဲ့ခါကျတော့မင်းလေးသားမင်းလေးတဲ့ตัวဘွဲ့ရပြီးသားမိဘများကချမ်းသာแล้วยိုးသားဖြောက်တ်တယ် तू မကြိုက်တဲ့ကောင်မလေးတိောက်ခက်ย้ายๆปะสันရှိပြီးတော့แน่ๆလေးကိုจีนတရားတွေပါดิญาแน่ๆပေါ့เนาะဟိုဗါလေးဟိုဘယ်လိုပြောမလဲอินดิวิชวลเลเวลတဲ့อ่ะမဟုတ်งั้นញันทุยကိုต้งเนี่ยအတိုင်းဝိုင်းမဟုတ်ဘူးญาဈေးเซယ်ခက်ย้ายๆနေຢູ່အหาမျိုးပေါ့เนาะပေးစားတဲ့အတွက် तू อ่ะမอยู่ရှင်ဘူးမိဘကိုညှင်းပြီးတော့ तू อ่ะชิ้นหนองหนองအင်ยาถွက်ပြီးဘွဲ့ရပြီးသားဆိုတော့အဆင့်အတင်น่ะเนี่ยเจ้าเสี่ยကြီးဝင်လို့ ကလေးนี่น่ะตาวซิน2ไม่เปลี่ยนพี่ไอ้หนูนี่แหละกองนี้ปอนเนาะเอตะนี่มาจ้ะรอเนี่ยตัวไอ้ตองนั้นตะเนี่ยมาซิ้นลายเนี่ยยีชั่วบ่ซิ้นลาล่ะมะนี่ปู่ว่ามิเทียวซิ้นมียีชั่วเดะไอ้หีอ่ะเนนๆน้วยเดะต้วยดอจุเนาะจ๋นเอาเปื่อยไล่กูเมอะล่ะจ๋นตึ๊กไฉ่เดวัตถุโหตะล้อเลียอ่ะจ๋นจ่างเก้เลงายเอกกะมังดิเลอะปี้เปียนอะปี้เปียนลีเส้กูญาดตัวดิจ๋นชิวบัวเปลี่ยนน่ะตะบัดเบ้ฉีดีเดจ๋นตะหยอดแท้จ๋นอ่ะไอ้อะปี้เปียนลีสีหน้ามาถ่ายนี่งุ๊ดดุ๊กถ่ายนี่ไอ้คาจ้ะรอชิ้นตองนั้นบ่น่ะหยอดซิ้นลาจ้ะตะหยอด လေဒီมาเนาะเอจะฝาจูต sí ิเลาะชิ้นๆเนี่ยตุนอกกากองนี้เปาะบาลายซะบีนนี้กောက်ดีบาดีเนกวาดาปินลีเนตึกโหยยีมุนเนี่ยชิ้นหนองนานเกลีเลีริซาตึกจ่อราเนาะจินเราดีรอล้วเส็ดတော့ဘို့ဟာဆီယာจွေရီပါလားတဲ့ဘယ်อ่ะပြန်လာတာလဲတဲ့ဟောပြောပွဲပြန်လာလာကျွန်တော်ဘယ်သားอ่ะလဲတဲ့မမြာเนี่ยငစုံอ่ะပြန်လာလာလို့တျောက်ထဲလားတဲ့ဒီမှာပြရွှေနေပွဋိလေပေးနေရာကျွန်တော်တို့လို့လဲလို့မိုးရိရွာလို့ဗျာလို့မင်းလေလို့ပြန်လဲလမ်းပေါ်မှာကောက်ပေါ်မှာကျွန်တော်တို့မိဖွားပြီးတော့ပြက်ကြတဲ့ကောင်မလေးကိုတယ်လာသေးရကျွန်တော်တို့ကကဲမိုးရိရွာလို့ဗ ဆီယမနဲ့တွေ့သေးလားတွေ့တော့ဘာညာနဲ့ဆီယမအလေးချင်းတော်မှရေးရင်စာရီရအရန်ရန်ရေးတာပဲတဲ့အဲ့ဒီကောင်လေးရေးစင်းချိုးတာတောင်ပေါ်ကနေပြီတော်တဲ့မင်းလူကမြစ်ကိုစင်းစင်းချိုးတယ်လို့ပြောတယ်ဆီယားရဲ့တဲ့ကျွန်တော်ဆီယမကြီးကိုပြောသေးတယ်တဲ့ဆီယမကတီးတယ်တဲ့တည်လားဆီယမကချီလဲရေး哦အဲ့ရေးချိုးတဲ့နေရာနဲ့အဲ့ညစ်နေရရှစ်မိုင်ဝေးတယ်တဲ့နေ့တိုင်းနေ့တိုင်းစင်းချိုးလို့ဖြစ်ပါမလားဗောအဲ့မင်းကမပြောလိုက်ဘူးလားလို့ပြောတော့ဘာပြန်ပြောလဲမင်းတို့ဆီယမကြီးပါလို့အဲ့နင်တို့ပြန်ရေးကြပါလားဒီအကြောင်းนี่ဗောဒါကစတာပါကြီးစေတာပါအမှုပညာမှာเนาะအတ်မှာကျွန်တော်တို့ကတစ်ခါတစ်ခါကြိုက်ရင်ဗာလဲဆိုရင် သိပြီးတော့ရီဇနဘယ်ဖြစ်အောင်လျှောက်စစ်စားလို့မရဘူးပေါ့ဒါโหအဓိကထားတာမဟုတ်ဘူးကွာအလှောက်ကိုရင်နေတာဇာကြီးဆ iam မတွေကမှလည်းမယုံကြည်နဲ့နော်အထူးသဖြင့်ကျွန်တော်တို့ကကြက်လာမယ့်ဆ iam မကြီးတို့ကမယုံကြည်နဲ့အလတ်ကားတွေလျှောက်ရင်နေတာသူ့ရဲ့ဝတ္ထုတွေဖတ်တော့ကျွန်တော်ကယဉ်နေခုံလို့ဟိုးကချင်းပြင်းနဲ့မြင်းကြီးနာမှာတောင်းတောင်းဝင်တက်ပြီးလွင်မိုးလို့ရ ෝජ ရှင်နေတဲ့ဟာလေရှုပ်တော့နေရိုက်တယ်လေကျယ်စင်တရာကမ်းမနှင်းဖြူဟုတ်တယ်မလားအဲမလေးတောင်းနေပါလေတက်ပြီးတော့အဖေရအောင်ရှာတာလေးပါတယ်မလားစောက်ဖိန်နဲ့မလားအဲမလေးမချူရအဲကျွန်တော်ဖြစ်နေရင်အိမ်ပါ not over တယ်ချင်းတောင်တန်းဒေသပဲတိန်နဲ့ခြည်တဲ့ကြိုးဟုတ်တယ်မလားချင်းတောင်ပဲလေအမလီတိန်လေးအရအောင်မှာတောင်တန်းကြီးအရအောင်မှာဘာမှလဲကာကြီးရပြုတ်ကျလို့အဲသူ့အထုလေတိန်နဲ့ခြည်တဲ့ကြိုးလေအမလီအဲကာကြီးရဒီတစ်ပင်မမဲတော်လာပြီးတော့ဂျစ်ကာကြီးရတော်တွေ့နေသေးတယ်ကြက်လောက်ကာကြီးရထုတ်ထုတ်လောက်တော့ ਨੇ အထက်မှာကောင်းပါလေအချင်းတန်းသားကြီး ਨੇ မိတာမျက်နှာညံ့ရတာအပီးတော့မတစ်ပင်ကြီးရလွတ်ပြီးတော့ကာကြီးရပြုတ်ကျသွားတယ်အားကြီးဇက်လိုက်မင်းသမီးလေဟာလားဟိုအချင်းတန်းသားကြီးဟာလေတော့မှာချင်းတောင်တက်ောက်ကျလာလားအဲ ကျွန်တော်လေးဝှဒူဖိုင်နေမှမလေးမှမလေးနဲ့တသိသိနေပေါ့ဝှဒူကလည်းဆုံ <laughs> းထားသေးတယ်လေမောင်ရီတဲ့တိန်နေရတစ်ချောက်တိန်နေရတစ်တိတ်ချစ်စီရခေါင်းနာပဲလို့ပြောလိုက်မှဆိုရင်မောင်ယုံလိုက်ပြီးတော့ဂျူးဆိုလက်မထုတ်ထားတာဟုတ်ဟဲပေါ့ကျွန်တော်ကတကယ်ကြောက်လို့တကယ်များဟုတ်မလားအုံးမေးတယ်မနှစ်ကတုန်းကကျွန်တော်တို့ကြောက်ပန်းသွားတယ်ပုတ်ပားတောင်နာမှာစစ်တက်ကဖိတ်လို့တောင်တန်းလေးပေါ်တက်ကြတာပေါ့ဗျာကျွန်တော်ကရှေ့ရပေါ့ဆရာမဂျူးအောင်နောက်ကပေါ့ ငှို့တုတ်လေးထိုင်နေတယ်တောင်းတောင်းဆောင်လေးပါဟာရှင်းပါမဖြစ်တာလေဆိုရင်ကြောက်တဲ့တင်တော့ကျွန်တော်ကျွန်တော်လက်လက်ဩရိုးသားသားနော်မရိုးသားလာလို့ကျွန်တော်စပက်တယ်မရစားအမမကင်မနဲ့ရပါတယ်တဲ့အမအပြိုကြီးတယ်လေဗျာရိုးခိုင်တော့ရိုးရိုးခွာစိစိုးနေသေးတယ်ရတယ်မကင်နေတယ်အမကဲရပါတယ်ရပါတယ်ရပါတယ်ကိုကကိုတက်ပါဗောသူကကြောက်နေတယ်ဆက်တက်မလာဘူးဝှထုထဲမှာကြာတော့ရေးလိုက်တာခါလေကြောက်ခမလိတိမ်နေနဲ့အမကားနဲ့တိမ်နေနဲ့ဝါဘာညာနဲ့အဲကိုရေးပါညာဗောအခုကြာတော့ဒီမှာငှို့တုတ်ကလေး ကျွန်တော်ကပြောရတယ်ဒါကြတော့ကြောက်သားလို့ဝဋ်ထုတွေကဝဋ်ထုကဝဋ်ထုပဲတဲ့အပြင်းအပြင်းပဲတဲ့ဒါပြောမနေနဲ့တူပါအဲလေလို့ပေါ့ဗျာဆိတ်ကလည်းကောက်ကောက်သေးတယ်ဗျာနော်အဲလိုအဲလိုပေါ့နော်မယုံကြည်နဲ့တူပါထားလိုက်ပါတော့တူပါရှိမိုင်ဝိုးရောမကလို့ဘလို့ဝိုးဗျာရေဆင်းချိုးတယ်ပေါ့နော်အဲ့ဒီမှာចောင်းစီကလည်းရေဆင်းချိုးတဲ့အခါကျတော့ချင်းမလေးတောင်တွေ့တယ်ငားလိုက်ဖမ်းအရင်ဆိုင်မှလေးចောင်းမနေဘူးပညာမတတ်ဘူးတို့တော့ချီးလင်းတယ်လူဟာကျွန်တော်တို့အရှိန်အီအစော်တွေအဝါတွေနော်အဲ့ဒီအာဟာရတွေနဲ့ ကြည့်နေရွေးသားချင်းတွေမဆိုင်ဘူးမတူဘူးလေជីလိုမျက်လုံးလေးကလေမျက်နှာလေးကလေជីလိုပလိုင်းလေးနဲ့ငါးဖက်နေရှာတာအဲ့ဒါကိုကြောင်းစီယာလေးနဲ့တယောက်နဲ့တယောက်လှမ်းကြည့်တဲ့အခါကျတော့မျက်လုံးချင်းစကားပြောပြီးတော့တယောက်ညောချစ်စနိုးလေးတွေပြောမိကြတယ်တူတယ်တကယ်တော့ချစ်သွားတယ်အရိုးကနေတည်းကချစ်သွားတယ်ချစ်စရာကောင်းလိုက်တာလုစိတ်လေဟောလှမ်းကြည့်တော့ငါဆရာတို့ရွာဆရာလေးပါလားငါ့ကိုချစ်နေပုံရပါရဲ့ပေါ့ဗျာလှမ်းကြည့်တာပေါ့အဲ့လိုမျက်လုံးချင်းစကားပြောတယ်မျက်လုံးဆိုဒီမှာစိတ်ကြက်တကားပေါ့ဟုတ်တယ်မလား I is window of soul မျက်လုံးထဲမှာကျွန်တော်တို့အိပ်မက်ဖော်လို့မရနိုင်ဘူးလားကိုကအိမ်တိမ်သွားတယ်ဗျာအရင်ရှာကိုကိုလှူလာတယ်မလို့လားလို့ဆိုတာကိုမျက်လုံးကြည့်နေသလားပဲရှင်းလေးပဲလေ तू ကိုကိုကြည့်နေမျက်လုံးကကိုလာတာကိုနှောက်ရှက်ဖြစ်နေမို့ရတယ်ဆိုရင်မသိတယ်ဗျာဟုတ်တယ်မလားကိုကိုချီပါလားငှားပါလားဆိုပြီးတော့ဒီလိုတော့ငှားရင်လာပြီးချီမယ်လူကငှားမယ်လူလားအထင်သေးနေတဲ့မျက်လုံးကျွန်တော်တို့သိတယ်မျက်လုံးနေရစိတ်ကြက်တကားပေါ့တရုတ်ပြည်နယ်မှာတရုတ်နိုင်ငံမှာပြည်နယ်တစ်ခုရှိတယ် ጓ န်ဘာလဲဇွမ်းချောင်းပြည်နယ်အဲ့ဒီမှာဆိုရင်တဲ့ရဲတွေကလပိုက်စင်နယ်မှာဘီယာတယ်မှာထိုင်ပြီးတော့ ညီမအလင်းသတင်းတော့ယောက်ျားများရဲ့မျက်လုံးကိုကြည့်ပြီးတော့တရားဆွဲတယ်ဈေးသွွားဈေးပြန်ကြောင်းသွွားကြမှာမိမတွေကိုကြည့်တဲ့အခါမျက်လုံးတွေကဗေဒိဂရီနဲ့ကြည့်တာလေဒီမိမကြီးကတော့ဟာထွားလိုက်တာလို့ဟာတောင်းလိုက်တာလို့ဟာကိုလုံးမောင်လှတယ်လို့ကြည့်တဲ့မျက်လုံးတွေို့တဲ့တရုတ်နိုင်ငံကပြည်နယ်တစ်ခုမှာပြည်နယ်ဥပဒေတရားဆွဲတယ်နော်။ तू ကတာမှန်ကြည့်ပြီးဆိုရင် तू ကရခွန်းလို့သေးတယ်ပြင်မာတဲ့စင်နဲ့ကြည့်ပြီးဆိုရင်ထောင်3ည့်တအားပြင်မာတဲ့စင်ဆိုရင်ထောင်တစ်ပတ်မိဝင်းတောက်တဲ့မျက်လုံးဆိုရင်ထောင်နဲ့3လား အဲ့ဒါကိုကျွန်တော်ပြောတာကမြမအလေးဖတ်ပြောတာမျက်လုံးကိုကြည့်ပြီးတော့တ ियोग ပြိမ်တရားစီရင်တာရှိတယ်ကျွန်တော်ကဆိုင်ရစီချီဥညိုမေးရတယ်ဆရာချစ်အကိုကြီးချစ်ကျွန်တော်မျက်လုံးဆိုဘာလို့ဖြစ်မလဲလို့နင်းဆိုသေးတယ်နဲ့ဟုတ်ကျွန်တော်ဘွားကလေကျွန်တော်ဘွားကလေတော့သုံးနေတယ်တေတန်ကြနေတယ်နော်တေတန်နဲ့ထားလိုက်ပါတော့မျက်လုံးချင်းစကားပြောတယ်ဆိုတာဆရာမကျွေးရဲ့ဝုဒုထဲမှာအဲ့ဒီကချင်းမချင်းမလေးနဲ့ကြောင်းစီကအဲ့ဒီတိုင်းပဲသူကလေရိုးရိုးကိုချစ်မိတာနောက်မှအတ္တိတရားရလို့နောက်ပြန်ဆုတ်တာထားလိုက် အဲ့ကျေတူတွေကဖြစ်တယ်လေအယိုးဆုံးကောင်မလေးကသူ့ကြည့်ပြီးသိတယ်အိမ်ပြန်လာပြီးတဲ့နောက်ပိုင်းမှာအစ်တွေဝင်လာတဲ့အခါကျတော့ဘာဖြစ်သွားလဲဆိုတော့ဟာဒုက္ခပဲငါလူဘွဲရပြီးသားမင်းလေးတက်သူကကြောင်းစင်းနေကောင်တယောက်နေဒီကောင်မလေးနေမှာကြက်ခရင်ဒုက္ခရခရင်ဒုက္ခတင်္ဂါမလေးအရင်ဆိုင်ငါရှာဖားရှာစားလိဖြစ်ဆက်ကောင်းတာအမှန်ပဲဘဝချင်းမတူပါဘူးဆိုပြီးတော့မှသူ့ကိုယ်သူပြန်ပြီး break ဖမ်းပြီးနောက်နေရစားပြီးရေတွေပါတွေသွားမချိုးတော့ဘူးသူ့စိတ်တွေမှာထိတ်နေတာတခုရှိတယ်တခါတလေမတော်တဆများ ยั่วเลลั้นไท่สตองบอโต้หลาพี่รองายจ้องลีเดะวนลัยดุขะบาหลาหลุปู่เดะยั่วกะจ้องลีซอกไปท่าละจ้องเดะมาเสียอาณีลาต้วยั่วลีลีตะนี่รอเทนเนะตัยเมไซไซเนี้ยเมวนฉะลาเดะตางามะลีงาเรลีไก่หลุลีงากอกพะนะมะป่าวอัยย้ายไซกะเช็มมาเช็มมาลีวุทะราละเดะเกะโอบยากะเช็มยั่วว่าวิสสนลีเนะฉิเสียอาลีบ่อฉีเดะลีดีเนะจ้องเสียอาลียะตุตะบะเดะเนะไทนีลาจ้องเดะมาตินชาลีบะยิตินเป้เนีดาหนอจ้องพื่นยะหมึบพู ကလေးတွေကိုလှမ်းပြီးကြော်ကြည့်တော့လမ်းမကြည့်တော့ဝင်းလာပြီအဲ့ကောင်မလေးဟာဒုက္ခပါလားကလေးတွေငါ့ကိုအိမ်ထဲဝင်လာပြီငါ့ကိုငါဘေးဘာညာဆိုရင်ဆရာနဲ့ဒီကောင်မလေးနေတော့ဘာညာပါွာဆိုပြီးတော့အကြည့်သေးတော့မေငါအူအောင်သူ့ရှေ့ကိုထွက်ရပြီတော့မှာမလုံလာတဲ့မျက်လုံးနဲ့ဒီကောင်မလေးကိုနှင်မှာမယ်ဆိုပြီးတော့မှာဆက်ဆိုထပြီးတော့ចောင်းသားတွေကိုကြောပစ်ပြီးတော့အိမ်ဘောမှာခါထောက်ရက်နေလိုက်တယ်ကောင်မလေးကဆက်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 ဝင်လာတယ်ရည်ပြုံးပြီးတော့သူ့ကိုပြုံးပြမထင်နေတာមីဝင်တောင်းမျက်လုံးနေခါထောက်ပြီးတော့ရက်ချင်နေတယ် ညလုံးမှာပြောနေတယ်အစ်မကြီးကဘာတည်လဲဆိုတော့နင်းပါလာလုပ်တာလေ။နင်းဆင်းနေငါဆင်းနေပြူသလား။ငါဘွဲရပြီးသား။ငါမန်းလေးကတထေးသား။နင့်တငါနင့်ဖီတငါနင့်မိငါရုံးတဲ့ကောင်မ။နင့်ဖက်နဲ့မစည်းတဲ့မိမ။နင်လိုကောင်မမျိုးရမ냐ငါချောင်းနေ ਉ ဆောဆောကားကားဝင်လာပြီးတော့ငါကူမြလာပြီးတော့တစ်ခါတော့ကြည့်မိတယ်ကောင်မ။နင်ကနင့်ကိုမအသားပေးတဲ့ချိန်တွေလားဆိုပြီးညလုံးညနဲ့ယက်ချနေတာ။ကောင်မလေး啊တကယ်တိုးသူအကြည့်လင်းလေးလေ။ဟိုနေကငါကိုကြည့်တဲ့ညလုံးဟာကြတော့ ချီွှွမ်းတဲ့မြေလုံးနေလိုက်ပါလားမြေလုံးမှာချီွှွမ်းပါလေဝင်းဝုဆိုတယ်လို့ပေါ့မှော်လားချီပန်းငန်န်လေးဂျီဂျူမွှေးဂျီဂျူမွှေးမွှေးနေတာမြစ်တာဒေသံသားသာကြင်ကြရတဲ့နောင်မဝင်တဲ့ပြားနှာစင်အသားမကွဲ့ဆောင်လေးမှာတူကိုတူជីနူးမြူးရခါခါချီွှွမ်းတဲ့မြေဝုံးလေးဗျာဗျာချီွှွမ်းတဲ့မြေဝုံးလေးဗျာဗျာတဲ့တခုကြီးကပီတိဟုံလွမ်းချုံခဲ့ရရှာဒီလိုမျက်လုံးမျိုးနဲ့ရှိခဲ့တာโอ้အခုတော့မီးဝင်းတောက်လို့ အဲ့ဒါနဲ့တအားကြောက်ပြီးတော့ခေါင်းလေးကိုငုံပြီးတော့ငားတွေလေးကိုကင်ပြီးတော့ဝုံမင်းမင်းနဲ့ပညာတတ်တစ်ယောက်မင်းလေးတက်ကတော်ကတတိယတတ်တစ်ယောက်ဘွဲ့ရခဲ့တော့လူတစ်ယောက်ကျောင်းဆရာတယောက်ရဲ့မျက်လုံးကိုဖနှက်ဗလာနဲ့ငားရှာစားနေတဲ့တဲတာတာအရင်လျှက်စင်မီမရှိတဲ့အင်ကနော်ဖတ်တီဖတ်တီရှာစားနေရတဲ့ကချင်းတန်းသားတစ်ယောက်ကတမီးလေးကဒီမျက်လုံးရဲ့ဒဏ်ကိုသူမကြည့်ဝံ့ရှာတော့ဘူးငားလေးကိုလှမ်းကြည့်တဲ့မြတ်ဆရာဆရာ့ကိုမကြည့်တော့ဘူးဗလာလောက်တာလေးလို့မိလိုက်တဲ့ခွန် လာတာလေဆူလိုတောင်ကတော့ကျမအစစရရာအရှုံးပေးပါဗျ။အခုတစ်ခါဆွပီဝင်လာပြီတာကိုခွန်းလှပါ။အခုပေးတဲ့ဟာလေးကိုတော့အိမ်လီမပြည့်ယူထားလိုက်ပါတိတ်ခါမကြောက်အောင်။နောက်ဘေတော့မလာပါဘူးဆိုတဲ့အတွင်းမြို့အညာလုံးမြို့နဲ့ပြောတာစကားနှုတ်ကမဟုတ်အောင်။တစ်ချက်လမ်းကြည့်ပြီးတော့မကျမလောကကြီးကိုအံ့အလုံးမဆုံးတော့ပါဘူး။ကပြားဆီယာမောင်ချုံးနဲ့ပြောတယ်လို့ပေါ့။နော်ကပြားဆီယာကျွန်တော်တို့အကိုကြီးဆုံးတယ်မောင်ချုံးနဲ့ပြောတယ်လို့ပေါ့။ဟာလားဒီကဘာကြီးနဲ့ဒီကဘာကြီးပေါ်မှာမြေလုံးတွေကိုငမုံကြည်ဘူးဒီတိုင်းဒီကဲမြေလူရရမုံကြည်ရဘူးဗျာ။ ဒီကဘာကြီးနဲ့ဒီကဘာကြီးပေါ်ကမျက်လုံးတွေကိုငါမမြုံဘူးကိုချောနဲ့ရေးတယ်နော်ရှင်းမျက်လုံးကိုကျမမယုံကြည်တော့ဘူးဟိုကောင်ကရေးချုံလုံးကကျမငါးချားတော့ကလှမ်းကြည့်ပြတယ်မျက်လုံးကကြတော့တမျိုးနော်တဲ့အခုကြည့်နေတဲ့မျက်လုံးကြတော့ရစ်ဆက်လိုက်တာအပြစ်တွေတင်လိုက်တာတောင်ပေတော့မှမလာတော့ပါဘူးဆိုပြီးတော့အဲ့လိုလှမ်းပြီးငါးထွေးလေးကိုဟန်ဆောင်ပြီးလှမ်းယူပြီးတဲ့အခါကျမှခြေလက်တွေတုံးနေ နောက်နေနောက်နေတွေဆက်လိုက်ရင်တော့ပြက်တင်ပါလားသူကြောက်နေတယ်ဟိုလဲမလာတော့ပါဘူးတီးပြီးသားပါမျက်လုံးကြည့်နေသေးတယ်လေငါမင်းလေးကိုပြေးပြီးတော့နှစ်လားသုံးလားရှောင်းနေရင်ကောင်းမှာပဲမျက်မျက်ပြက်တာအေးတယ်ဆိုပြီးတော့မှလက်ထောက်เจ้าဆရာလေးကိုကိစ္စဝိစ္စအားလုံးအပ်ပြီးတော့เจ้าခွင့်မှာငါပြန်လာမယ်ကွာတံတွေလုံးကမလာသေးဘူးဆိုပြီးတော့မင်းလေးပြန်သွားတယ်သုံးလားလေးလားတောက်ကဲစားရဲငွေရင်းတွေပြိုဟဲပါရင်နေမိလောင်ကိုနေပြီးမှနောက်နေမိုးရည်ကြီးเจ้าခွင့်မှာချင်းတောင်တန်းပေါ်အဲ့ဒီဆရာပြန်ရောက်လာတယ်လူဆိုတာရောက်လာပြီပဲလေခုတ်ကြည့်ကြည့်ကြီးကြည့်တယ်မတွေ့ဘူးလေနှစ်လားသုံးလားကြတော့မေးမိတယ်เจ้าသားလေးကြတဲ့စင်း แยยหัวหลุยาตะสินไอ้ชิมมานี่เตียเอาพัดมีดีล่ะเปียงาไล่ๆพั้นนี่ล่ะเลยสรอ๋อหอดตาเป้นะเหมือนนี้เปลี่ยวดาเป้เอไม่ถืกดาจาบอล่ะสรเตีบีเลยฮะ6 6ทับดูไอ้จามาโก้เป้กูทํามาสิดาแลเป้เอตูเตีดาก็ดันดายีซ้ํามาเนี่ยเสียเยไอ้แม้หลุบาเว้เตะไอ้มะนิบูก็เม็ดแท้มาจาตีนนี่ดาเตะงาชายยินนี่เป้โจดราบอจะยกจาล่ะจังโนแล้วไม่ตีหูเปียไอ้ชิงนี้ดิฮะเนาะงาพัดเนี่ยคามาสรยิงเบทีโอเนี่ยบาเนี่ยช็อตไตด์เนี่ยคามาสรยิงไตด์แดตื้อ ได้ซิสิพี่รอดัดนี่ไปเลยไปดูก็เตยดาล่ะไม่รู้เปียเนี่ยเรารู้တွေ့ดาก็ तू อลังเลเย็ดซ้ํามาจานี่ดาเว้ยตะโจพี่ดาจาเปาะเปียหาเปียไอ้นี่จามาดีจ้องเสีย6ชาทวบีดิล็อกกอโอ๋หลูริโอ๋ तू 6ชาบี तू เล็บอย่าเล่นทวบีไอ้เสียอั้นอ้อเสียก้านดาก็တော့อัตต่ไม่เชิดชาบ่บูเตะนอก3นิดนี่ทวบีจ้องก็เลยเอาลูกก็เลยถ vät มาทวบีพี่รอไอ้เสื้อหยกยောက်ลาเลยคุณน่ะได้มั้ยเลยวันแม่นี่ทวบีดาแล้วหลังซုံးแยกยောက်ลาบีไอ้มาเสี่ยวมาเมิดาบ้าลุเบี้ยมาเลยจนเตยเห็นจนอลังโอ๋ မင်းတို့ကြိုပြီးတယ်နော်အရိုးကြံတဲ့ဟာလေးကိုတည်းအဲ့ဒီကောင်မလေးရေချိုးတဲ့နေရာကိုသွားသပြီးကျွန်တော်ထိုင်ကြည့်ဘူးတဲ့ကျွန်တော်လဲရေချိုးတယ်ပေါ့နော်သူငားများလာကိုကြည့်တယ်အဲ့တောင်တန်းတနေရာမှာမြုပ်ပေးပါစားလေးထိုးပေးပါလို့မှာတယ်တဲ့ကြောက်တိုင်လေးစိုက်ထိုးထားတယ်သူပြောတဲ့တိုင်းပဲတဲ့ကျွန်တော်ဒီပေါ့ဗျာထားပါတော့နံမည်ပြန်ထားလိုက်ပါတော့ကျွန်တော်ဒီတဲ့ဤချင်းတောင်တန်းတနေရာ၌နော်ကြောင်းစီရလောက်ကရင်ကြောင်းစီရအဖြစ်အတန်မိုးမှောင်းကြောင်းသွားရင်ဘဝတက်တက်တာလုံးနိုင်ချင်းမလေးတယောက်ကိုမြေတဆင်းမြေတမှန်နေအမှန်တကယ်ချင်းခက်ပြီးပါကြောင်းဝေခံပါတီတဲ့ကြောက်တိုင်လေးထားပဲ ဒါတော့ဆရာမကြီးရဲ့ဝတ္ထု၆တိုင်း၈တိုင်းနဲ့ကျွန်တော်ရင်ထဲမှာဆွတ်လိုက်ရတာနှစ်ခုတစ်လုံးမလှပပါဘူးเนาะမလှပပါဘူးဆင်းရဲပြက်ပြီးတော့ကိုယ့်ရဲ့လောဘဇောကိုယ့်ရဲ့အတ္တကိုယ့်ရဲ့ကိုကြိုးစည်းပွားအတွက်ရှာနေတဲ့ကောင်းကြီးကတက်တော့နေရောင်းနေတဲ့ကောင်းကြီးကအခုလေးပြောတာနော် guest တွေကိုရောင်းနေတဲ့ကောင်းကြီးကကျိုးနေကိုရောင်းနေတဲ့ကောင်းကြီးကငှားပစွန်နေကိုရောင်းနေတဲ့ကောင်းကြီးခုနကမိုးစိုးကြီးက တိုင်ပြည့်ရဲ့အလှပဒီနေတိုင်ပြည့်ရဲ့တန်ရာသာပစ္စည်းတွေကိုကဘာကြီးကလေးစားတော်အောင်ငါခုတ်လှဲရောင်းပြီးတော့အကုန်လုံး guest တွေရောကြောက်တမ်းပရိမားတွေရောကြောက်စင်းတွေရောရွှေတွေရောကဘာကြီးကဒုနိုင်ငံကိုလန့်တော်အောင်ငါလှုပ်တာပါလို့ပြောလိုက်ရင်ကျွန်တော်လက်ခံမလားဒီလိုလူမျိုးပေါ့ကျွန်တော်တို့လှပတော့ရွာနဲ့နော်ကျွန်တော်တို့အရက်နဲ့မလိုက်ဖက်ဘူးမရှိသင့်ပါဘူးမရှိသင့်လို့တော့ဂျူကရေးထားတာရွံစရာအိပ်ဝတ်ဖက်ပြီးတကကျွန်တော်တို့ထွီထွီလို့ထားမေးမေးမို့ဆိုကြုံဆဲမိတယ်ခုနလိုကြောင်းစရာလိုပုံကမျိုး နေ <No? S 2> ာ yeah. I I like ်ច so ောင်းဆရာလိုပုံကမျိုးကြည့်တဲ့အခါကြတော့လေအော်အမှန်တရားဆိုတာဆော့ဆော့စီးစီးပေါထိုးရတယ်ဟုတ်တယ်မလား။နောင်ကြမှာမနှက်ခန့်ကြမှာတပတ်ခါကြမှာခစ်ကောင်းတော့မှာငါ့အန်ရည်မှကြတော့မှာအမှန်တရားကိုငါရဲရဲတင်းတင်းငါဖြန့်ချမှာမလုံနဲ့လေ။အချင်းကြတာပေါ့အချင်းကြတာပေါ့ဆော့ဆော့စီးစီးတော့ဖြန့်ချလိုက်ဟုတ်တယ်မလား။ကျွန်တော်သာဆိုရုတ်ရှင်ရက်ရှင်လေးမျောင်ကိုဖြန့်ချလိုက်မှာချင်းမလေးအဖြစ်တတ်မွန်မြင့်ចောင်းဆရာအဖြစ်ကျွန်တော်ចောင်းဆရာဆရာဦးသာချို ဟဲ <dı> ့ကွာရ <laughs> <t colours> ေကန်ဆ like က <t> ်မ <unlikely> ှ cry, ာရေချိုးချိုးချင်းကိုလှမ်းအောင်ပါဟေ့တတ်မွန်ကြီးနင့်နာယူချင်းနေဒါပဲပေါ့ဘာဟန်ဆောင်နေတာလဲကွာဟုတ်တယ်လားကိုေလုပ်တဲ့အလုပ်ကိုเนาะအမှန်တိုင်းဝန်ခံပဲနဲ့လိမ်ညာချင်းဟာလဲရက်ရွာအယုတ်ဆိုးသေးတယ်အမှန်တရားကိုအချိန်ဆွဲထားချင်းကလဲအယုတ်ဆိုးသေးတယ်ယူမလှပါဘူးမဟုတ်လားကိုနေဝင်းမြင့်ဝတ္ထုခုနကျွန်တော်ပြောခဲ့တဲ့ Nest Cafe လိုပဲမဟုတ်လားแค่စနစ်တစ်ခုကို ဟုတ်တယ်နော်။ဦးဆောင်သောပုဂ္ဂိုလ်ကလွှဲမခဲ့တဲ့အခါကြာလဲတိုင်းသူပြည်သားများအဖြစ် Nest ကဖီးလေးကိုမမြင်ဘူးလို့ကြိရတဲ့ဘောวะကျွန်တော်တို့ရှေ့ကပတ်ကားဘုတ်ပင်ကိုကျွန်တော်တို့မမြင်ဘူးမှလား။ဟုတ်တယ်မှလားကျွန်တော်တို့မားဘိုလိုကျွန်တော်တို့ဘယ်လိုဝကြရလဲကဲ။ကျွန်တော်နဲ့တက်တယ်ရလူတွေကဲပြောသမအောင်။ကျွန်တော်တို့ဆုလိဖျားလာမှာခိုးရတာမဟုတ်ဘူးလားဗျ။ကက်ဆက်ခွေတွေကက်ဆက်တွေအားလုံးသိပြည်သားလေ။ငပိတီမှောင်ခိုး။ပစုံငပိတဲလို့ရလား။တဲလို့မရဘူးမှလား။မြုပ်တီမှောင်ခိုး။မကြီးသေးမှောင်ခိုး။ကျပ်ပတောင်းတဲ့ခင်ဗျတောင်းရင်းကြီးကိုမကြီးသေးမှတဲလို့ရလို့လား။အဲတူက ကေဒဆိုင်ရာအာနာပါနီကကင်ထားတဲ့ချိန်လေအားလုံးမကုန်တော့ဟိတူတွေရှင်နာစရာခက်ကြီးနေတော့ပြတ်တန်းခဲ့ရတာကျွန်တော်တို့ကျွန်တော်နဲ့တက်တူရူတွေပေါ့ကလေးတွေမသိနိုင်ဘူးအခုကြောင်မကြိုက်ကြနေကြတဲ့ဘယ်စားနေကြတာလေမဟုတ်ဘူးလားအဲ့လိုခက်စနေများလွှဲမခဲ့တာကလည်းရက်ရွာကိုအကြည့်တန်းစီတာပေါ့မဟုတ်ဘူးလားဒါကြောင့်အဲ့ဒီစာလေးနေဖတ်တဲ့အခါလေဩော်ဒီဆိုင်ရစီယာတွေဆင်နာရှိလိုက်တာလို့ကျွန်တော်ကအဲ့လိုရွေးပြောတဲ့အခါကျတော့စင်မွားပြောနေတဲ့ဆရာဦးသာချိုကဒေါ်ကျူးနဲ့ခင်တော့ဒေါ်ကျူးမြောက်ပြေးတာပေါ့ဗျာတို့နေဝင်းမြင့်တဲ့သူတွေကတန်ငယ်ချင်းတွေမဟုတ်ပါဘူးဘာမှဆိုင်ရစီယာများတာဝန်ချိပါတယ် ဗမာကရေကဗျာဆရာများတာဝန်ရှိပါတယ်ရေးတာခွေတာတွေကိုထိုင်ကျော်ရင်မိုးလင်းသွားမယ်ဟုတ်ဘူးလားအဲ့ဒီစာရီကြပါတီအားလုံးကဘာလို့ရွယ်သွာလဲဆိုတော့ကျွန်တော်တို့လောကကိုလှောက်အောင်ပြုပြင်တဲ့စာရီနေဝင်းမြရဲ့ Nest ကပြိလိုဟာမျိုးကခစ်တီစနစ်တေကိုလွဲမှားစွာနဲ့မစီမံမခန့်ကွင်းနဲ့တဲ့ပြည်သူပြည်သားအားလုံးဒုက္ခများတယ်မဟုတ်ဘူးလားနော်ကော်ဖီတစ်ခွက်တောင်မှအနေနဲ့တောက်ကြတဲ့ခစ်မျိုးဗောပင်တချောင်းကိုနေနေ샤ဝဲရတဲ့ဟာမျိုးမဟုတ်ဘူးလားအေဒီဘလင်းကိုနေနေ샤နေရတဲ့မျိုးမကောင်းဘူးတဲ့ရွာကိုလှဆည်ခြင်းနဲ့ဆိုရင်စီမံခန့်ခွဲဖို့မှန်အောင်လုပ်ပါ เสียมาจุเยอดาวดุริยาวัตถุอะรอโกလို့တဲ့အဖြစ်ကိုကိုဖြောင်းဖြောင်းဆင်းဆင်းဝင်းခံမကောက်ခြင်းနဲ့မဟုတ်လားမို့တာလှုပ်ပြီးတော့တမိုင်းမှာအကောင့်မှတ်တမ်းမတင်နဲ့အဲ့လိုဆိုရင်လေနိုင်ငံမလှဘူးဟဟဟဟောန်ဆန်းလို့ပြရမှာပို့ณတ်မောက်သားလေးလို့ဟဟဟ33နှစ်နဲ့သူများအသက်ခံလို့တည်တဲ့ကောင်းလေးလို့ကြောင်ပဲကားမရှိအိမ်မရှိရန်ကုန်มาလीတိုက်မရှိလုပ်ငန်းမရှိခြေတံခွဆဲုံမရှိဟိုတယ်မရှိ အွေကြံမရှိဘာမှမရှိဒါကြောင့်ကျွန်တော်တို့ကရှစ်ကြရတာတယ်လီဖုန်းလေးများဆက်လိုက်ရင်ရန်ကုန်ကကလေးတွေကဖုန်းထဲမှာထည့်ထားတာအယောက်ကလေးအားလေဗိုလ်ချုပ်အောင်ဆန်းယောက်ကလေးခေါင်းပေါင်းခွနင်းလေးအုတ်ထုပ်ကလေးနဲ့ဒီဆာဗာလေးထည့်ထားတာဒီဖုံးမြင်ရင်လေဖုံးရိဒုံးပေါ့ဗျာမြင်လဲဗိုလ်ချုပ်အောင်ဆန်းရှင်လေးနေနော်နေရင်တွေ့ရတယ်ခက်ခက်နာပဲဖုံးလေးကမြည်လာရင်လေမဲကောင်းလေးကဖုံးမကန်နေသူ့ရှင်လေးမြည်လာတယ်ဒီလိုအာဇာနည်ရှင်နော်အာဇာနည်ကဘာတီတွေ့မှာမေ့မလျော့တော့အာဇာနည်လေးပါဒါလည်းကြားဘူးလေကျွန်တော်နော်တချို့ကျတော့ဗိုလ်ချုပ်အောင်ဆန်းရှင် ဗမာလူလဲကြီးတွေတက်မလို့ဖွဲ့ဖို့ဂျပန်ပြည်မှာကွယ်တကယ်ပဲတနေလဲလူစင်းရဲဒုက္ခခံ ጋ ကြံစီတယ်သူရဲ့ကောင်းနဲ့ဘူအောင်ဆန်းနဲ့အာသာဏီတွေရယ်အဲ့ဒါထည့်ထားတာငါတို့ဗမာပြည်မှာမိဘတိုင်းကရေးကိုအောင်ဆန်းလိုသူရဲ့ကောင်းတွေမွေးကြရမယ်ငါတို့ဗမာပြည်မှာမိဘတိုင်းကရေးကိုအောင်ဆန်းလိုသူရဲ့ကောင်းတွေမွေးကြရမယ်ဟောမရင်နောင်းနဲ့ရာသာတရစ်တိုလူ မင်းရဲ့ကျော်စွာပမာပုံနဲ့လောင်းဖျားတို့လိုကွယ်ပမာတိုင်းပမာမျိုးအကို့လောက်ပြီးရဲ့မကြောက်တဲ့မယွန်းန်းပမာရိအောင်မန်းစွကြရှာလီရဲရာသွဲထုတ်ပတ်တီလဲရှိရမယ်မောကွန်းလေထိုးလောက်တဲ့မြင့်မြတ်တဲ့ဘူအောင်ဆန်းရဲ့အဲ့လိုကြည့်တာဖုံးပါသားနဲ့မထောက်ထားဘူးတနတ်နဲ့မချိန်ထားဘူးအဲ့ဒါမထည့်ရင်တတ်မှမပြောထားဘူးထည့်ချင်လို့ထည့်တာကောင်လေးတွေက เจลุ่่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 ่ ကျွန်တော်တခွနဲ့ပြလိုက်မယ်ဘိုလ်ကြောင့်အောင်ဆန်းဖတ်စားပါလာမှာတပြောတယ်မင်းကောဘာပြောတယ်ဆင်းအောင်မှရှိနေတဲ့နိုင်ငံကောင်းတော်ကြီးအကုန်လုံးအဲ့အဲ့မင်းကကြက်သိမ်းစားရကောင်းတယ်နော်အပေါ်မှာစကားပြောနေတယ်ကျွန်တော်အောင်ဆန်းနဲ့ကိုချင်းတရားချင်းရှိရင်ကြိုက်တယ်တော့တက်ခက်စိတ်ခုံးတယ်နော်လူကြီးတွေတားကြရတယ်ဒီလိုဥပါချုပ်လို့တက်ခက်တင်ကျော်ကော်မဲလို့ကအောင်ဆန်းအောင်ဆန်းအဲ့လိုကြီးမပြောနဲ့ဘီဘေးတို့ထိခဲ့လို့လေ तू तू ကတကယ်တော့ तू ကရိုးသားတာဘူးအအောင်မှထိုင်နေတဲ့နိုင်ငံကောင်းတော်ကြီးအကုန်လုံးတက်မလို့ရာရှိတယ်အကုန်လုံးစင်ပေါ်မှာရပ်နေတဲ့နတ်မောက်သားအောင်ဆန်းနဲ့ โกจีนเตียจีนอัจจิตีลาจีนชื่ออกอตักแกกูขอเด้โอโฮโอโฮโจจูเยเสียม้าจูเยวุฑุเรยะมุบซอยหลอหมอผูมุบซอยหลอหมอผูซินซอเรตักพี่รอมะเลนายแกนเนี่ยต้ายบีโหลลิญูกะบาเลซ่าออตักอาบาเดซอรอบยามะโมไม่ลงลีเน่เปาะเนาะโหจ้องเสียหลุแล่หมอผูจ้องเสียหลุแล่หมอผูเปลาะเสียหาชิดาเปียงป่วนป่วนลินๆเปียวญีมอมทาเนต้มมทาเนไอ้หลูซารีกะบารีอาลุงอ่ะเจนเราลูกอพแซวซีโหหล่างยีเหวดาบา သူတို့တွေနိုင်ငံသူနိုင်ငံသားတွေပါဒီနိုင်ငံကောင်းစီချင်းမှာပေါ့เนาะအဲ့လို၀တ္ထုလေးတွေကပြားလေးတွေစာလေးကြီးဆီရမကောင်းဘူးလေရေးထားတာလေးလှတဲ့เนาะဒီစာလှလှလေးတွေကဘာလို့သွားနေတာလဲကျွန်တော်တို့ရွာကိုလှပို့ရင်းနေတာကျွန်တော်တို့အရက်ကိုဟုတ်တယ်เนาะတောင်ကူသားမျိုးเนี่ยတကွာကျွန်တော်တို့တိုင်းငံလုံးညဉ့်ညဉ့်လှပတဲ့ဇာတိရွာဖြစ်ပါစေလို့ကျွန်တော်ဆုတောင်းရင်းနေညီကောင်းချော့ပါလေကြောက်ပါလား